今天ကျွန်တော်ရဲ့ opinion center podcast အနေနဲ့ကြိုးစားပါတယ်ဒီနေ့ကျွန်တော် guest ကတော့ဟိုဒန်နီယယ်ဆောင်းเนาะဒါကျွန်တော်တို့အဖွဲ့ထဲမှာဆိုရင်တော့အများနဲ့ကျွန်တော်တို့တချင်းနေရေးပေးနေကြ lyrics ပေါ့เนาะပြီးတော့သူက music ဟို movie the score လို့ပြောတာเนาะဟိုအခုနောက်ဆုံးဟိုပါလေခုနက award award ဒီ ASEAN Academy Award မှာ nominate ပေါ့ nominate အဲ့ movie နဲ့က nominate ကအများကြီးပဲ leadingအော်ရောပေါ့နော်အဲ့မြို့သမီးဇက်ဆောင်အမျိုးသမီးဇက်ဆောင်တကူဘာကားတယ်ဘုနာမေလေးပြလေးပြလေးပြ TV series ပေါ့ဟုတ်အော်โอเคအဲ့ theme အဲ့ဒီ theme တချင်းရောတချင်းရဲ့ theme song အဲ့ဒီဥစားအဲ့ဒီမင်းသမီးရောဥစားရောဇက်ကားဥစား nominate ခုပါပါโอเคအဲ့တော့ဘုသူဒီ covid ဖြစ်တော့ဘာလဲတော့ဖြစ်တယ် covid ဖြစ်တော့အင်းထဲမှာတချင်းရေးလိုက်တီးလိုက်အဲ့ဒီပါပဲအဲ့တော့ဒီကိုဗစ်ကိုဘယ်လိုမြင်လဲဟိုဘာဖြစ်ကိုဗစ်ကိုဘယ်လိုပြောလဲကိုဗစ်ကတော့ကိုဗစ်ပေါ့နော်ဂျပန်ကျွန်တော်ပြောတာတော့မဟုတ်ဘူးနော်ဂျပန်ကအဲ့ဒီသူတို့ကြော်ညာထားတဲ့ဥစ္စာအရာပြောရမယ်ဆိုရင်တာမန်ဖလူးပါပဲလို့ဆရာရှိရလို့ကြပါသူတို့နိုင်ငံမှာလည်းအိုလံပစ်ကျင်းပပါမယ်သူတို့ကလည်းပြောအဲ့တော့ဟိုအမျိုးစုံပေါ့နော်ကျွန်တော်အခုအကိုတို့ချိန်မှာကြာတော့မှလူတွေတနေ့တည်းနဲ့တထောင်တထောင်နောက်ဆိုတော့ positive positive ဟာတော့ဖြစ်နေတာခုနဂျပန်ဥပမာပြောပေးတာတော့ဟုတ်တယ်အကိုထင်တာနောက်ပိုင်းတော့ဒီဟာတာမန်ဖလူးလိုပဲဖြစ်သွားမှာပေါ့ဒီနောက်ပိုင်းနေတက်သွားနေတက်သွားဟုတ်တယ်အခုကအဓိကတော့အကိုအမြင်ကတော့ဟိုလူကြီးတွေဟုတ်တယ်ဟုတ်တယ်အဲ့လိုဟိုယောဂအခန်းရှိတယ်ယောဂအခန်းရှိတဲ့သူအာနယ်တဲ့ဟုတ်တယ်အဓိကဗီတာမင် C D အဲ့လိုဇင်းကိုပါတော့တောက်ဟုတ်တယ်ဟုတ်အဲ့ဒါတော့တော်တော်များများ online မှာရောပြီးတော့ဟိုပါ remedies ပါ RV ဆိုတဲ့အဲအဲဆေးရတယ်ဟုတ်တယ်ဟုတ်တယ်အဲ compound V လို့အဲ compound ဘုရားဘွားစ်ကြည့်ကြည့်ရမယ်ကြည့်ရတယ်အကိုလည်းပြီးွားဟိုနေရဟိုအကိုလည်းကြည့်တယ်ဘွားစ်စာနောက်ဆုံးခိုင်းရဲ့ just it လုံးဝငုံမြော်တိုက်ပါ I can do anything ဘချင်းနဲ့တဲ့အကွက်နေတာအကိုလိုပါရှေးအဲ့ဒီ show ကအကိုစိတ်ဝင်တာတခါမှမဟုတ်ဘူးပါဘာဖြစ်လို့ဆို super hero ဆိုရင်လူတွေကကောင်းတာပဲဟုတ်တယ်ဟို movie တွေမှာဆိုမြင်တာဟုတ်လား comic တွေထဲမှာတော့မကောင်းတာတွေလည်းရှိရောအဲ့လိုမျိုးအခုဒီ the boys ကတော့သူကထားကြတယ်ထားကြနော် super hero တွေကကျွန်တော်တိခဲ့တာကွာကယ်တင်ဖို့ပဲဆိုတာလေသူကသူရဲ့တခြားတစ်ခါတော့ရမ်းလိုက်သူကဟိုတော်တော်စိတ်ဝင်စားတော့အခုပြီးတော့သူကဟိုဒီ show ရိုက်တဲ့ဟာလေသူကအပြင်းဟာနဲ့ကိုနည်းနည်းဟုတ်တယ်ဟုတ်တယ်သူရဲ့ script တွေကလေအသေးလားအပြင်းမှာဖြစ်နေတဲ့အခြေအနေကိုသူကထည့်ထည့်ပြီးတော့ရေးရဲ့ဟာအဲ့လို quality တွေဖြစ်နေတယ်အပြင်းကသူတို့အမေရိကန်မှာဖြစ်နေတဲ့ဟာဟုတ်တယ်ဟုတ်တယ် quality ဟုတ်တယ်နော်ဟုတ်တယ်အခုပြောမှသတိထားပြီဟုတ်တယ်သူကဟုတ်တယ်အခုဟိုဟာလေနောက်ဆုံးဟိုကောင်းမလေးလေးဗါတယ်ဒီကလစင်ရုပ်လေးနဲ့ new man victoria new man ရေကောက်ပဲအဲသူကလည်းသူ character လည်းအပြင်မှာသူကတကယ်ရှိရဲ့ဟိုဟာရှိရဲ့သူတို့ချိန်မှာသူနာမည်ကြီးရဲ့ congress woman တရားအဲ့လိုသူကလည်းအဲ့လို arabic လား indian descent လားဒီအဲ့ဘက်ကအင်းမြန်တာဟုတ်တယ်ဟုတ်တယ်သူကအပြင်းအဟာရေအဲ့လိုပြန်ပြီးတော့ယူလိုက်အဲတူ Sorry but spoiler alert spoiler alert မနော်ဒါမဲ့ကျွန်တော်ဒီမှာကျတော့အခုက Netflix show တွေပဲသူရဲ့ကြည့်ကြအများနော်ဟုတ်တယ် Netflix ကထိတ်ဆုံး HBO တို့ပေါ့ Amazon တို့တိတ်ဒီမှာအဲ Amazon Prime မရတော့ဟုတ်တယ်အဲ The Voice အဲ့မှာပြရဟုတ်တယ်အခုတော့တောင်းတောင်းရဒီမှာတော့တတ်နိုင်ပါမြန်မာနိုင်ငံလို့ပါနားလည်ပေးပါတော့ sorry အပိတ်ချင်ပါတယ်ဟိုလိုမျိုးလေးဒါပေမဲ့မရလို့ပါဟုတ်တယ်မရလို့ပါဘယ်လိုမှစိတ်မရှိနေတော့အဲ့တော့ဒီ bro ဟိုဒီ bro ဒီတချင်းကိုကြတော့ဘယ် music ကိုပိုင်းအောင်ဘယ်ချင်းမှာစပြီးတော့ music ကိုဝါသနာပါပြီးတော့ငါဒီအလုပ်လုပ်မယ်ဆိုပြီးတော့ဘယ်လိုဟုတ်ကျွန်တော်ငယ်ငယ်တော့ပြောရရင်တော့ကျွန်တော်ကဘလုံးသမားအရင်ဖြစ်ချင်းအဲ့လိုအာဂျိုကုန်းမှာဗောနော်ဂျိုကုန်းမှာကျွန်တော်ဂီတာတင်ပေးတဲ့ဆရာကပထမဆုံးဆရာဗောနော်ကျွန်တော်ဆရာဂျွန်အိုဟာရာဂီတာဟိုအမ်ပါရာဟောတွေ့ကြတော့အာမြန်မာလူမျိုးနဲ့ဟာဝီဂျွန်သားတူအဲ့လိုမျိုး
to tu name wa le chung ohara to ha po name ne ai kit de ohara so da yo nyawa nai ma tu be shi de tin ne rhythm ne pwe ya tha ne tu a cha tu myai so yin atat da choir leading conducting vocal myo song shi yin tu a cha lo rhythm guitar ne bo ai ma sa tat da ho ho tu sia ye တော်အရင်လည်းချက်ဖို့ပေါ့နဲ့ကျွန်တော်ငယ်တော့မသိခြင်းဆီကအင်တီလာခေါ်ပြီးတော့ကျွန်တော်ဘယ်လိုပြောလဲဂီယူဒီဇိုင်းနဲ့တားလို့ပဲသူအိမ်မှာကျွန်တော်ဂီယူဒီဇိုင်းနဲ့သင်ပေးတယ်သင်ပေးရင်းနဲ့ဟိုကျွန်တော်ဘယ်ကဘယ်ရွယ်တော့ဖြစ်အဲ့ဒါက7နှစ်နဲ့7ဝင်းကျင်7နှစ်7ဝင်းကျင်အဲ့ဒါဖြစ်ပြီးတော့ကျွန်တော်ဂီတာအမှအရင် crazy ဖြစ်သွားတယ်ပေါ့နော်ပြီးတော့ဘောလုံးဘောလုံးဘောလုံးအမှကျွန်တော်ဂျိုကုန်းလက်ရွေးစင်ပေါ့နော်ကျွန်တော်ကလေးယူသက်ချင်းပေါ့အမလေရင်ပွဲကန်ညာနေအမဘောဘလုံးအရန်ယူသွတ်သွားသည်နောက်ကြတော့သက်ဆက်လေးလောက်မှာကျွန်တော်တခြင်းစာရေးခြင်းစာရေးတော့အလိုကလေးဆိုကလေးအတွေးနဲ့တခြင်းပေါ့နော်အဲ့လိုကျွန်တော်တငယ်ချင်းကြီးရေးရတယ်ကျွန်တော်ရေးရအောင်ဟိုရူးရူးစကားပြောလို့ပေါ့နော်အဲနောက်ကြနည်းနည်းမှတ်မိ15နှစ်မှာကျွန်တော်စတူဒီယိုလိုက်ရှာတန်သွင်းနေတာတန်သွင်းနေကျွန်တော်ငယ်တော့အဲ့ဒီ14ရေးတချင်းရေးလို့ရှင်ရေးပြင်ဘလို record လောက်လဲဆိုတော့တငယ်ချင်းတယောက်စီ MP4 လေးတော့ငါတယ် JVC MP4 လေးတိရတိရဟိုဗီဒီယိုရရင်ရိုက်မရောက်ရှင်တန်သွင်းအားတန်သွင်းပြောအပြင်ပြန်တာထောက်အားအဲ့ဒါတွေကိုပြီးတက်နေပျော်နေအောင်လို့တော့ကြစတူဒီယိုရှာတဲ့အဆင့်ရောက်သွားတို့စတူဒီယိုမှာတွင်းမယ်ဟွာလို့ပြောရဆိုမတွင်းရင်ကျွန်တော်လူစုကတည်း mid run နဲ့တီးတက်တယ်မလားအားတီးတက်အားအဲ့လိုလူစုတော့မတည်ဘူးလေငယ်ငယ်တော့ကလေးဆိုဒါပေါ့ရှာစတူဒီယိုဖနက်ပါတဲ့အထိရှာတာကျွန်တော်အဲ့မှာစတူဒီယိုအဲကျွန်တော်ဂျိုဘုံမှာနေတော့ဂျိုဘုံကနေကျွန်တော်လမ်းလျှောက်အာတော်တော်လေးသွားရှာတယ်စတူဒီယိုလမ်းမှာဘလို့ရှာမှလည်းမသိဘူးလမ်းမှာတွေ့တဲ့လူကိုမေးအောင်စတူဒီယိုတည်လာပါလားအာလှုပ်ချင်တာပဲရှိရဗျာလုံးဝလည်းမသိအဲရှာနောက်ဆုံးလုံးဝပင်မဝါကြီးစိတ်ချဒုံလုံးချလိုက်ပြီးဒီနေ့တော့မတွေ့တော့တော့ဘူးဆိုပြီးတော့နောက်ကျသွားမေးတဲ့အချိန်မှာနောက်ခုတွေ့တယ်သူက Jamming Studio Recording Studio တော့မဟုတ်ဒါပေမဲ့ဘာပြောတီးရတယ်ပေါ့တီးမယ်ကွာဆိုတော့တကယ်ချင်းတော်တယ်သူကတနာယူ1000နဲ့အဲ့ဒါအဲ့တော့ကျွန်တော်တကယ်ချင်းစုလိုက်တာ3000ပဲပါကျွန်တော်တကယ်ချင်း5ယောက်5ယောက်ဟိုနာမည်ဒီမဟုတ်ဒီဘီလီတို့အာကချင်မြူလက်အောင်တို့အဲ့လို2 more တို့အာတားငယ်ပေါ်ရည်ပါအဲ့လိုအဲ့ဒါမဖြစ်ဘူးကျွန်တော်ပတ်စံနဲ့မတောက်ပါလို့ရမယ်ဗျာနဲ့ဘီလီယာသူမှနာယီတလုံးရှိအဲ့ခေတော့အပေါင်ဆန်အရန်နာမည်ကြီးရေဘာဟုတ်တယ်သွားပေါင်မယ်ဆိုနာယီသွားပေါင်1000ရာ1000ရာဟိုမှာသွားရစ်အာကျွန်တော်1000ရာလဲဆိုတနာယီသွားဝင်လဲဝင်ရောလို့ဟိုဒါကျွန်တော်စိတ်ထဲမှာလုံးဝအတီးမဲ့ခတ်မယ်ပဲလေဒါပေမဲ့အဲ့ဒီလေရောက်သွားဘာမှမလုပ်တတ်လို့ခေတာကျွန်တော်ကိုကြည့်လိုက်ဟာကျွန်တော်ထင်သားဆိုပုံမှာထင်သားတာလုံးဝဖြဲမယ်ပါမယ်အာလုံးဝကြမ်းမယ်ပေါ့တခုမှမဟုတ်ဘူးဘာမှမလုပ်တော့အဲမှာတနာယူဘလို့ပြည့်တယ်ပြည့်ကိုပြည့်သွားမှမသိပြန်ထွက်လာတယ်နောက်နေ့ကျတငယ်ချင်းကသူကဘူးနေငါနာရတဲ့အဖေလက်ဆောင်ပေးငါ့ကိုပြန်ယူရအော်တော့ခေါင်းကိုက်တီးတာတီးလိုက်ယူရနာပြန်ယူဖို့ပတ်စံလည်းမရှိအာတငယ်ချင်းနေအရင်ခက်ခဲဖြစ်ခဲ့ဘူးနောက်ချီလာတော့အာဟိုအဆက်အသွယ်ရဘလို့ဖြစ်သွားလဲဆိုတငယ်ချင်းပဲကျွန်တော်တငယ်ချင်းရဲရင်မြင်မှုတော့ကြတော့တေးဆရာတေးဆိုဦးနေဝင်နေဝင်ရဲ့သားပေါ့နော်အဲရဲမြင့်မွန် recording studio ခေါ်ပြီးတော့ကျွန်တော်အဲမှာဂီတာတီးပေးပါလားဆိုပြီးခေါ်တာပေါ့နော်ခေါ်ပြီးတော့အဲလိုမျိုးလုပ်ဖြစ်တာအဲအဲ့ဒါနဲ့ဆက်သွားအဲ့ဒါနဲ့စတာဟုတ်တယ်ဘူအဲ့တော့ဒီပထမဆုံးကိုအဲ့လိုပေါ့ကောဘယ်လိုခေါ်မလဲကိုရဲ့ပထမဆုံးအဲ့လိုထွက်တဲ့တခြင်းပေါ့ရေးရပဲဖြစ်ဖြစ်ဆိုတာပဲဖြစ်ဖြစ်ဘာတခြင်းလဲပထမဆုံးပထမဆုံးတခြင်းอ่ะpop punk အလိုမျိုး music မျိုးအဲ့တော့ band နဲ့ပေါ့ band နဲ့ဒါပေမဲ့ဟို band မဖွဲ့ရသေးဘူးเนาะပထမဆုံးချိန်တော့အဲ့တော့ရဲရဲမြို့မို့ရဲ Philip Go Philip ပေါ့เนาะသူက bass တီးရ Go Philip ရဲ့ Mosido Go Mosido နဲ့သူက drum တီးရကျွန်တော်က guitar တီးရပေါ့เนาะအဲ့မှာပထမဆုံးမှာရဲရဲမြို့မို့ဆိုမှာကျွန်တော်ကအဲ့တော့ဆိုတာလုံးဝမကြိုက်သေးဘူးညာတချင်းရဲရဲကြိုက်တယ်တီးတာကြိုက်တယ်အဲ့မှာကီတာတော့တီးပေးရတော့တီးပေးနေအင်းနေရရဲမြင့်မွားကီးနေနေမြင့်ပါလေဆိုလို့မရတော့ဘူးပေါ့နော်အဲအာကိုဖီလက်ပါနေပြီအဲဆိုရင်ဒိုင်နိုဆောဆိုလိုက်ပါအဲနဲ့ဆိုပထမဆုံးဆိုလိုက်ပေါ့ပေါ့ဖက်တခြင်းလေးပေါ့နော်အဲအာ
ကူတော့ကျွန်တော် signal ပြန်လုံးမယ်လို့ရည်ရထားပါတယ်ဟုတ်ပြီအဲ့တော့အသိကျင်တာ bro အဲ့တော့ bro ငငယ်တော့က bro ဒီကို music ဘိုင်းမှာဘယ်ဟာရ influence များငငယ်တော့နားထောင်ခဲ့ရတာဆိုရင်အာကက်ဆက်ခွေနဲ့ခေတုံးကကျ Westlife ပေါ့နော် Westlife and Sync အာပြီးတော့နည်းနည်းလေး CD ခက်လဲရောက်တော့ကျွန်တော်တို့ဒီ Lambe ဆိုင်နေမှာလေခွေဆိုင်နေမှာဝယ်လို့ရတာဆိုတော့ Dotry Nickelback Breaking Benjamin FN7 4 wow ဒီ rock metal rock metal ဘက်ကိုတော့ဟိုဟာဖြစ်တာပေါ့အဲ့တော့ကိုသချင်းစားလို့တော့ကြာတော့ဒီ punk ပုံစံပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုဖြစ် punk music ဘူပြီးတော့ဘူကဒီ metal ရေးလဲဟိုဟာလောက်တယ်ဆိုတော့ metal လဲဆိုပဲဆိုတော့အဲ့ဒီအတွေ့အကြုံလေးနည်းနည်းပြောဘူဒီဒီဒီဆိုနိုင်မှုဘယ်လိုကျင့်ဒီ screaming ကိုဘယ်လိုကျင့်ခဲ့ရလဲပေါ့အမှန်တရားပြောရင်ကျွန်တော်မရဘူးမရရဲမတိရဘူးနော်မတိရသူများဆို technique တိလို့ order ကျွန်တော်ဆို technique လုံးဝမတိအာသူတို့ order တွေ့လို့ကိုကအဲ့တော့ပြာရောက်ကြလိုက်ဆိုရင်ကျန်ရမယ်ဆိုရင် kill okay အဲ့လိုမျိုးဆိုတယ်တော့အဲ့ music ကိုလေ့လာလေ့လာတော့โอ้แจ้งเลยป่ะเนาะไลฟ์ออจีอ่ะช้องสู้ยินตวยไปถั่วอ่ะแตกไม่ดีอ่ะแตกไม่ดีอ่ะโอเคไอ้หน้าใบมาจนบาเป็ดอะตันเปียงอ่ะเปียงคลีดันนี่อยู่ที่กันเปียงในกาละมาจนไอ้โหลนี่สู้ได้แล้วนอกจากแล้วอะตันแล้วเปียงบามาสู้ไม่ได้โหอะตันเปียงในเฉยมาอยากจะเรียกโหตลอดเลยโหซะติดตาเลยเนี่ยคลีดันนี่อยู่ที่กันเปียงในเฉยมาตะชิ้นสู้อ่ะบลูมาสู้รู้อิ่มไม่ปิ๊วအဲ့ဒါကျွန်တော်လုံးဝငြိမ်ချပလိုက်လုံးဝစိတ်ပြတ်သွားတခြင်းဆိုလိုကြတာပဲဒီနေ့နောက်ကြပြန်လဲဆိုအဲ့ဒီ melody ဆိုဆိုလဲဆိုကျွန်တော်ဘာဖြစ်သွားဆိုတော့အတန်ကျိုးပြတ်သွားဩကျောင်းတွေးပြီးထွက်ပါညာပြေအတန်ကျိုးပြတ်သွားတော့ကျွန်တော်ဒီနေ့ဒီဘာအဲ့ဒီ bass ဆိုလုံးဝဆိုလို့မရဘူး high pitch ကိုဟိုသူများတော့မဟုတ်နိုင်မဲ့အလယ်လက်တော့ဆိုလို့ရတယ်ဒါပေမဲ့ bass ဆိုလုံးဝမရတော့ဖြစ်သွားထိခိုက်ပါထိခိုက်ပါအဲ့တော့အဲ့လိုမျိုးဟာဟိုဒီကဲတူတူမျိုးလုံးချင်တဲ့လူတွေဆိုရင်ဘလို့ဟိုအကြံပေးချင်ထားပါပဲ။ဟာဟိုဒေတာတင်တယ်။ခုနပြောဆိုတိုင်းနေတယ်လေးလာဆိုတူမှထားပါ Pro ဒီပဲ YouTube ဘသူတွေဟိုတော် sharing ပေါ့ဒီမှာဆိုဟိုမနိုင်ပြောရင်ဟိုဥစားလေး main play main NDE ပေါ့နော်အရွယ်အာသူ YouTube မှာတယောက်တော့တင်ပေးတာရှိတယ်။သူက vocal coach လောက်တော်တော်ဟိုမဲတော့ဓမ္မတော်မျိုးမျိုးသူက coach လုပ်ပြီးတယ်အဲသူရဲ့ဥစ္စာတော့ကျွန်တော်ကြည့်လိုက်ရတယ်ဘောနော်အဲအဲ့ဒါလုံးဝမဲတော့မလုပ်တော့ဆုံးလိုက်ပြီးဆိုတော့မှာဘောနော်အဲ့ဒါကြည့်လိုက်ရတယ်ဘောနော်အဲ့လိုမျိုးအရင်လေ့ကျင့်မယ်ဆိုရင်အရင်သူတို့ရဲ့ပြောတဲ့ဥစ္စာမျိုးကြည့်ပြီးတော့လေ့ကျင့်စေခြင်းတယ်ဘောနော်ဟုတ်လို့ရှိရင်အများကြီးထိခိုက်သွားနိုင်တယ်လို့လည်းကျောင်းကအရင်အတန်ကျိုးလေးကအရင်နုတယ်ဟုတ်တယ်အကိုကတော့တခါမှတချင်းဆိုတာကိုကိုကိုသိပြီးသားမကောင်းဆိုတာအဲ့တော့ဟိုမ try မ try လည်းမ try ဘူးပေါ့နော်ဒါပေမဲ့ဟိုဘိုအဲ့တော့ဒီအခုခုနပြောဘိုကြိုက်ခဲ့တဲ့ဟာရတယ်အသက်အရွယ်နဲ့မြမတူပြောင်းလာတာပေါ့နော်အဲ့တော့ဒီအခုကိုကိုသူထားပါကိုကဒီအဲမှာသုံးနေတဲ့ဟာနဲ့ဟိုကိုစိတ်တိုင်းကြာဥမာထားပါဆိုကိုလုံးချင်တာလုံးနေရတာဒါမှမဟုတ်ပွင့်နေပြောရင်ဒါမာကတ်ရဲ့တောင်းဆိုမှုကြောင့်ကြာလုံးနေရတာဘယ်လိုမျိုးလဲ။အဲ့ဒါတော့ဆိုတော့လိုင်းလို့ပေါ့နော်။ဟိုစားကျွန်တော်တော့ဆိုတော့မဟုတ်ပြီမဲ့ဟိုကျွန်တော်ဆိုချင်မျိုးစစ်ကတော့အဲ့လိုမျိုးတစ်မျိုးတစ်ခုတော့ရှိရအောင်နော်။အဲ့လိုငငယ်ရလို့မဲ့တော့လည်းပြန်လှုပ်ကြည့်ခြင်းနဲ့အဲ့လို rock လေးလည်းလှုပ်ကြည့်ခြင်း။ဒါပေမဲ့ကျွန်တော်ဟိုဟိုစား guitar လေးတွေနဲ့ pop လေးအချိုးလေးပေါ့နော်။အဓိစားကမကြိုက်တော့မဟုတ်ကြိုက်တယ်အဲ့မဲ့ငငယ်တော့ကိုမလုတ်ခဲ့ရတဲ့ဟာတော့ပြန်လုတ်ချင်တာမျိုးလေဒီကကလို့လေဒီကက poker face ကြီးထွက်ပြီးတော့မှနောက်ကျတော့ jazz jazz ပြောခွေလို့အိုးကြောက်စရာကြီးသူလို့ချင်တာသူပြန်လုတ်လိုက်အဲ့လိုမျိုးအဲ့မော်အဲ့လိုမျိုးအဲ့လိုမျိုးစိတ်တွေရှိအခုအဲ့တော့သောသောဆယ်မှာပေါ့သောသောဆယ်မှာအခုဒီဒီကိုမြန်မာပြည်မှာဖြစ်ဖြစ်တခြားဒီနိုင်ငံသားပဲဖြစ်ကိုပေါ့ဘယ်ဘယ် address ကိုအခုတော့တော့ဈေးမှာထားပါဒီတလအတွင်းမှာဖေဟာရေကြိုက်တယ်အခုလုံလောဆယ်ကအခုဟိုစား artist တွေကတော့
Lani, you're Jacob Collier. Yeah, they got a long one. But Jacob Collier, John Pio and Ruby Mamma, eh? Do I tell her? Don't want Parami. When doing songs like to wear, oh, Ruby on it. Moser Lura. Did you get the Moser Lura? Tinsalu, yeah. Okay, do I sing that instrument in the Gong, John and Indian teachers? The chin and Hong Kong so that. Do you do any? No. Gong, if I boo to what? Yeah, I'm going to get it. No, wow. Not set it. Okay, I'm going to get it. Do I just yan jam? Why? They put up your team. A gong and yan jam. Hello, do you know the people? Machida, Tamo, a gold and yan on it. Or a gold nang and jar or win a joy. Yang, Mapile, Mapile, or the. Oh, Anubina, the tower music by my people, guitar by my people, pay by my people, Yang Malaysa night. Hold it. Lumen near my mayo need a jump. Hold it. Hold it. I don't pull that to him. Penny, I pay industry my view at the low and low. Even Penny as well. To know the agent, dear she to a jarro, Yoba, Austria, Martine, or Tayone, Jambi. To yaratara degree a jalo music arrangement degree ya namero tama pyo raw bo no di chaung to khu twa di myo nai ngam name ji osa private school bo international school bo ama twa bi alou shao da alou shao do ai ya music seya a ga a chi song bo no music seya tu law pwe mi shi a lo khan lo me ma khan ye u khan lai wo sa phet daw so alou myo bo no ge na เนี่ยก็เป้เสียจริงนะโอเคๆโหเป้เสียจริงนะคุณน่ะบอกตัวโหโหโหชื่อมาဆိုရင်ဒီมูฟวี่สกอร์လောက်တာဆာเนาะဟိုโฟลีပေါ့เนาะโฟลีဆိုရင်ဘယ်လိုပြောအောင်သူများဟောလိဝုဒ်เนี่ยရှင်တာတော့မဟုတ်ဘူးဒါပေမဲ့ဟိုဥပမာပေါ့เนาะအဲဒီဆိုရင်ဟောလိဝုဒ်မှာကြာတော့သူโฟลีဆိုရင်သူโฟลีสตูดิโอရေးကျိုးစင်ရေးတည်းရမ်းလားဒီမှာကြာတော့ဒီအဲ့ဒီဟိုရုပ်ရှင် ကားကြီးအောင်မှာဘယ်လိုလဲဟိုတိမှာပါဒါဟိုဘယ်သူမှာဟိုဖြစ်လို့ပြောအောင်မဟုတ်တိတာမကောင်းပြောရတယ်မဟုတ်ဒါနဲ့ဒါလက်တွေ့ပဲဟိုတိရမှာတေချာသူတို့တော့ဟိုမလုံးနိုင်ဘူးပေါ့နော်အခုထင်တာရိုးတင်းအားမှာတောင်မှာဖိုဒီကောင်းကောင်းလုံးနေကြရမှာအကြီးပဲရိုးတရားရဲ့ရုပ်ရှင် industry ကလည်း ဟုတ်တယ်ဟုတ်တယ်ပရိုဂျက်တွေလုပ်တယ်နော်ပရိုဂျက်တွေထားလို့သူတို့မြို့တိုင်းမှာရုပ်ရှင်ရုံတစ်ခုအနေဆုံးရှိနေတောင်မှဒီဈေးကပို့ပြီးတော့ကျင်းပပြီးဟုတ်တယ်ဟုတ်တယ်ပြီးဟိုပြီးတော့ကျောင်းရှင်အရတော့ဟိုဟာဖြစ်ပါတယ်နည်းနည်းဝေးအခုဒီဟိုတစ်ချင်းမားကတ်ကြာမြို့တစ်ချင်းမားကတ်လေးကြာထိုနီတူပဲဘောနော်ဘာလို့ဆိုကျွန်တော်တို့အွန်လိုင်းပလက်ဖောင်းနေရှိရဲကျွန်တော်တို့အရင်ခေ
နုပညာရှင်တွေအတွက်နည်းနည်းလေးဟိုအားနေဝါစီတယ်ပေါ့နော်ပြိသက်တော့အရင်ကောင်းတယ် AC နားထောင်ရုံပဲတော့ကောင်းနေအများကြီးရှိတယ်ဟုတ်တယ်ကြိုက်တဲ့အစိုးရတခြင်းအခမဲ့နားထောင်အများဆုံးအခမဲ့နားထောင်လို့ရများပါတယ်ကပိနာထောင်ရည်လည်းရှိသလိုပေါ့နော်ဟိုအကိုကတော့ဖြစ်စေခြင်းတာနောက်ပိုင်းတော့ဟို independent artist တွေပေါ့အကိုတို့လိုပဲဖြစ်ဖြစ်ဘိုးတို့လို creator တွေပေါ့အကိုတို့ဆိုလည်း create ဒီ podcast ဆိုလည်းဒါ creator ပဲပေါ့ဘိုးတို့ဆိုလည်း artist တွေ independent ပေါ့နော်ဒါဘိုးပေါ့ကျွန်အကိုနိုင်ငံမှာ label ဆိုပြီးတော့လည်းကောင်းကောင်းညှိုးထိုးပြစရာလည်းတစ်ခုနှစ်ခုတစ်ခုခွဲတော့ပဲရှိမယ်နော်အဲ့လိုဆိုတော့ဟိုmarket ကလည်းဟိုဟာမဖြစ်ဘူးနောက်က support ပါလည်းမရှိဘူး independent ပဲလုပ်နေကြအများကြီးဆိုတော့ဒီ digital platform တွေပေါ့ဒီ YouTube ပေါ့เนาะ YouTube တို့နောက်တခြားဟို distribution ဟို channel တွေဒီ tune call တို့ဘာတို့တုံးပြီးတော့ကိုယ်ကကိုယ်တချင်းကိုဟိုဟာကို distribute လောက်အောင်လုပ်နေရတာပေါ့เนาะအဲအနေပဲဆိုတော့ဟိုပြည့်တက်တွေဟိုပြောချင်တာဟာတကယ်အားပေးရဆိုရင်YouTube video ကြည့်ပါတကယ်တော့ကိုတကယ်ကိုသူ့ဟို artist ကိုတိုင်တင်တဲ့ artist ဒီဟုတ်တယ် channel အဟာကိုသွားပြီးတော့ကြည့်ပါဟိုသူ့တို့တင်နေဟို Spotify ပဲဖြစ်ဖြစ် Apple ပဲဖြစ်ဖြစ် Choose ပဲဖြစ်ဖြစ်ဒေတာနာပဲဖြစ်ဖြစ်ဟုတ်တယ်ပမာပဲဖြစ်ဖြစ်ဟိုသွားနာထောင်ပေါ့နော်ဟုတ်တယ်ဟို
ရင်တော့တော့ download လင်းပါအခုနောက်ပိုင်းတော့အဲ့ဒီဟာတွေတိတ်မတွေ့တော့เนาะတိတ်မရှိတော့ streaming တော်တော်များများလေးပြောကြတာ artist တွေတော်တော်များများထောက်လျှောက်ပြောလာတာဆိုတော့အခုနောက်ပိုင်းတော့နည်းနည်းနည်းသွားတာပေါ့ပြောကျွန်တော်ဒီနေ့ထိစိတ်ထဲမှာအလိုမကျရေတနာ9လားရေတနာ10လားတို့တိတ်လား youtube မှာအော်တိတ်ရတိတ်ရတို့ပြန်ကြမ်းနေတော့ကျွန်တော်အဲ့ဒါကြောင့်ဟိုစားလေးခုနကကိုပြောလို့နားထောင်တဲ့ကိုကြိုက်တဲ့အနုပညာရှင်တွေသူတို့တင်တဲ့သူအာသူတို့တကယ်ဟိုဟာ channel မှာပဲသွားပြီးတော့အာဘီပါအဲ့ရေနာ10လားရေနာ9လားအဲ့မှာတချင်းနေအစုံရှိတယ်ဟုတ်တယ်ကြည့်လိုက်အကုန် million ကျော်ရေဟုတ်တယ်ဒါပေမဲ့ artist တင်လာတဲ့ဥစ္စာကိုသွားကြည့်လို့ရှင် 600 view တို့ 2.3k တို့အရန်ဥစ္စာဟုတ်တယ်စိတ်မကောင်းစရာဟုတ်တယ်ဟုတ်တယ်အဲ့ဒီဟာဘယ်လိုလုပ်လို့ရလဲဆိုအခုနောက်ပိုင်း YouTube ကသူကဟို content ID တော့ဟုတ်ဟုတ်ပေးလုပ်တယ်ဗောနော်ဒါပေမဲ့အဲ့ဒါပြဿနာရှိတာကျွန်တော်တို့အကောလုံးမြန်မာနိုင်ငံကတည်ရတဲ့ payment တွေကဟိုမဖြစ်တော့ तू ကcontact ID လုံးလိုက်ရင်ဘာဖြစ်လဲဆိုတော့တခြား channel ကတင်တဲ့ဟာတွေဆိုရင်ကိုစီကိုပဲ revenue ကရောက်တယ်ဒါပေမဲ့ဗမာပြည်က view ကို तू ကကောက်မလို့တော့အဲ့လိုဖြစ်သွားတာအဲ့ဟာမြန်မာပြည်က view ကိုဘာလို့ကောက်မလို့လဲမသိဘူး तू ကအကောလုံးနိုင်ငံနဲ့ဒီ Google နဲ့ကတော့ banking ဟိုချိတ်ထားတာအဲ့လိုမျိုးကြီးမရှိဘူးကျွန်တော်နောက်တစ်ခုကြာကြာလဲကျွန်တော်ဒီမြန်မာနိုင်ငံမှာရှိတဲ့ကက်ကြီးလေးပါဘုံတော့ Oridu MBD Telino Mytho ဒီ focus လေးခုကဟိုဗာလဲအဲ့လို YouTube တို့ဘာလို့ねအဲ့လိုမျိုးမလုပ်ဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါအဓိကဟိုမလုပ်ဘူးဆိုတာ तू ကပွင့်နေပြောင်း PayPal ရရင်ရ PayPal နဲ့ဟိုဘာဖြစ်လို့ဒီ system မှာ PayPal ဆိုတာတကယ်ပြောရင် Elon Musk ပဲသူထွင်ခဲ့သူလုပ်ခဲ့ပြီသူရောင်းသွားသူအဲ့ဒါနဲ့ချမ်းသာသွားကွာ PayPal နဲ့ချမ်းသာသွားဆိုတော့ဒီ PayPal system မှာတစ်ကဘာလုံးတုံးအကုန်လုံးမြန်မာမှာမရှိအဲ့တော့ဒီ PayPal system ကိုအဲ့ဟာပြောချင်တာဒီအကိုတို့ဒီ creator တွေ artist တွေဟိုဟာဖြစ်ဖို့အဲ့ payment system တွေဟိုဟာဖြစ်သွားအကိုတို့ YouTube တို့ဒီတခြား online platform တွေကနေဟိုဘာပြောဝင်ငွေရရတယ် artist တွေရက်တီးရပို့ပြီးတော့ဂုံရှိရကွာကြော်ညာပုံကြီးမဖြစ်နေတော့တိတ်လားကျွန်တော်ရဲ့တငယ်ချင်းတယောက်ကယူရီယာပေါ့နော်သူကသူပြောရလဲအလိုပဲသူတို့နုပညာရှင်နာမည်လုံးဝမကြည့်ဘူးသူတို့ရေးလေအဲ့မဲ့သူတို့ view တွေက4 million တို့ 6 million တို့အဲ့လောက်တော့ရှိတယ်ပုံမှန်ဟိုသူတို့က AC ပဲ AC နေလို့ရတယ်ဟိုဟုတ်တယ်အဲ့လောက်ဆိုသူတို့ကပြောအဲ့ဒါလေ YouTube က view တွေပတ်စံဘလို့ဝင်တယ်လို့ကျွန်တော်မေးရတယ်ဟာဥစား account ဖွင့်လာလိုက်လို့ရှင်နေတယ်သူကသူ account တွေကိုဝင်တယ်အဲ့ဒါ bro သူတို့ view တွေရမှာတော့ဘယ်လောက်လွယ်လဲစဉ်းစားကြည့်ဟိုထိုင်းမှာတော့ဘယ်လောက်လွယ်အကိုတို့ကြိုက်ရဒီမှာခန့်နေကွာတိတာဟုတ်ကွာအဲ့လိုမဖြစ်တဲ့တော့ဘောထင်တာတိပြအဲ့လိုမဟုတ်ရင်ဖုန်းနံပါတ်ထည့်ထားလို့ရှိရင်ဖုန်းနံပါတ်ကို Western Union ကနေလွှဲပေးတယ်ဟုတ်တယ် तू ကဟိုထားရကြတော့ तू က youtube.co.th तू က th ပါ तू server နဲ့ तू ကိုချိနေအဲ့ဒါကြောင့်ညကမြန်မာနိုင်ငံမှာလည်း YouTube ကိုတိတ်ပြီးတော့မကြည့်ကြဘူးမကြည့်ကြဘူးရန်ကုန်နဲ့ဤတွိုက်တွဲမနှက်ပြညနေတီခံမှန်းချက်ကတော့အကုန်လုံးကြည့်ရင်ကွာ YouTube ကိုဒါပေမဲ့ဒီဟုတ်တယ်ဟိုဘယ်လိုပြောမလဲဒီမြို့ပေါ်နေလူတန်းစားတော့တိတာပေါ့နော်နေမှာနေတဲ့လူတွေကြတော့နည်းနည်းဟိုဥစားကြောင်မှာပြောရရင်ဖုန်းထဲမှာတိရမှာဝယ်လိုက်တာနဲ့ Facebook ကပါပြီးသားဒီမှာကျအင်တာနက်ကိုအကုန်လုံးက Facebook ဒီအင်တာနက်ဒီ Facebook ဖြစ်နေဟုတ်တယ်ပြီးတော့အတုံးပြူတဲ့ပုံစံချင်းမတူဘူးလို့သတိထားမိတာ तू ဟိုတခြားနိုင်ငံတွေမှာကြာတော့ဥမာပဲ YouTube ကိုပဲကြည့်ဗီဒီယိုကြည့်မယ်ဆိုရင်လူက YouTube ကိုပဲတွား Facebook ကသူတို့ရှိမှတခြင်းသားထောင်မို့ဗီဒီယိုကြည့်ဖို့မတုံးဟုတ်တယ်ဟုတ်တယ်တခြားသားထားမှဆို Spotify ကိုတွားတယ်ဟုတ်တယ်ဗီဒီယိုကြည့်မယ်ဆို YouTube ကိုတွားတယ်ဟုတ်တယ်လူတွေနဲ့ချိတ်ချင်တယ်ဆိုရင် Facebook ကိုတွားမယ်ဟုတ်တယ်ဟုတ်တယ်ဒါပေါင်းတင်ရင် Instagram တွားမယ်ဒီမှာကြားမဟုတ်အကုန်လုံးကအိုက်ထဲမှာအကုန်လုံးအိုက်ထဲရောက်ဟို streamer ဆိုရင် Twitch အဲ့ဘက်သွားဟုတ်တယ်ကြားတာ streamer ရေ travel vlog အစားအစားပြတာဟိုအကုန်လုံး Facebook မှာတခြင်း video content တွေအကုန်လုံးက Facebook ရောက်တကယ်တမ်း video content creator ရာ YouTube ပဲအဆင်ပြေဆုံးဟုတ်တယ်တကယ်တမ်းအဲ့ဒီကိုနောက်ပိုင်းသွားစီခြင်းဟုတ်တယ်ဟိုပို့ပြီးတော့ကိုယ့်ရဲ့ creativity freedom လည်းပို့ရှိတယ်ကွာဟိုဒီ view တွေနဲ့ကိုကရက်တည်နိုင်တယ်ကိုရဲ့
ဟို fan base อ่ะတောင့်နေဆိုရင်จอญญาမကောင်းပြောတာမဟုတ်ဘူးจอญญาကောင်းတယ်ကွာဒါပေမဲ့တခါကြီးကျတော့จอญญาပါလာပြီဆိုရင်ကိုလုံးချင်တာလုံးလို့မရတာဟိဒါတွေလည်းတချို့ဟာရှိတာပေါ့เนาะဟိုတချင်းမှာကျတော့จอญญาလုံးဝထည့်လို့မရတဲ့ဟုတ်တယ်ဟိုကိုကြိုက်တဲ့နှုတ်ပညာရှင်ဟိုသူရဲ့တကယ်တင်းတဲ့စီမှာသွားပြီးဟုတ်တယ်ဟုတ်တယ်တကယ်တင်းတဲ့စီမှာသွားပြီးတော့အားပေးပါ subscribe လုပ်ပါဟိုပြီးတော့နောက်တစ်ခုကျွန်တော်တွေ့ရအောင်လားနေရလူတွေက YouTube မကြည့်ကြတာမဟုတ်ဘူးဟိုဘယ်ပြောမလဲ YouTube ကြည့်လို့ရှိရင်data အရန်စားလို့သူကအဲ့ဒါကြောင့်လေဖိုင်အဲ့တော့ဟုတ်တယ်ဘာဖြစ်လို့ဆို Facebook ကသူကတင်တယ်ဟိုကသူက720ပဲအမြင့်ဆုံးပေးတင်တာလေဟုတ်တယ်မလားဟုတ်တယ် 7 ဟုတ်တယ် 720ပဲသူကပေးတင်တာဆိုတော့ quality ဆွဲချချပိုက်တာသူက YouTube ကြာသူကိုတင်တော့ 4K နဲ့တင်လည်းတင်လို့ရတယ်ကွာပုံရရအဲ့တော့ 4K နဲ့ကြည့်ရဆိုရင်တော့ဟိုကစားတာပေါ့ဟိုလိုမျိုးကျွန်တော်တောင်းဆိုချင်တာပေါ့နော်အဲ့လိုစီဝါရေးပညာရှင်တွေလည်းဟိုတော့ရန်ကုန်မှာပဲမဟုတ်ဘူးနေဘက်တွေလည်းဒီမျိုး Wi-Fi တွေပေါ့နော် Wi-Fi တွေနေဘက်တွေမှာလည်းအများကြီးဟိုစာတွင်းတွင်းကြည်ကြည်ဖြစ်သွားပြီဆိုရင်ပေါ့နော်နေတိုင်းမှာတွင်းကြည်ဖြစ်သွားပြီဆိုရင်ကိုလို YouTube ကြည့်ကြမှာပဲလေ YouTube ကြည့်ချင်တယ်ဒါပေမဲ့အဲ့ဒါကြောင့်ကြည့်လို့မရလို့ပါတို့လည်းအဲ့ဒီဟာလေဒီမှာသာထားပါတော့ခုနပြောသူကက်ကြီးသေးပါကက်ကြီးသေးပါဟို YouTube နဲ့သာသူတို့ collab လုပ်ပြီးတော့သူတို့ package ကြီးရောင်းနေဆိုရင်တော့တမျိုးဖြစ်ပြတော့ပေါ့နော်အဲ့လိုမျိုးဆိုရင်တော့လေဟိုသူတို့ဒီမှာ Facebook package ဆိုပါတော့စသလုပ်တဲ့မျိုးလေတဲ့ Facebook package လုပ်ပြီးတော့မျိုး YouTube package ဆိုပြီးတော့စကန်ပြောရရင်အဲ့မှာအကုန်လုံးသိလာလို့ရတယ်ဟုတ်တယ်or youtube ကျွန်တော်ဘာပြောလဲဆရာ youtube ပဲဗျာသူစီကနေတင်တာဟိုကုန်တင်လို့ရတယ်တော်တော်များများဟိုအထောက်အကူရမ်းဖြစ်တယ်အဲ့တော့ဟိုခုနကပြောတော့ဟိုအကိုဒီဘက်ခေကလေးရကံကောင်းတယ်ဗောနော်ဟုတ်တယ်ဟုတ်သူတို့လွယ်လွယ်နဲ့ဟိုစားလေးတင်ယူခွင့်ရတယ်ကျွန်တော်ဆိုဟိုစားလို့ပေါ့ဗျာ studio ရှာဆိုမျိုးကျွန်တော်တို့ဖဏမပါတော့ facebook ကြည့်ပြီးမှရှာကြည့်တာ studio ဆိုရင်ထွက်လာဟုတ်တယ်ခုခေတ်ကတော့ဟိုလော်ရွားရယ်ပေါ့မြန်ရွားရယ်ပေါ့ဟုတ်တယ်အရင်တော့ကတော့ဘာမှမသိရအကိုဆိုတဲ့အဲ့လိုမျိုးအကိုကဘာ connection မှမရှိဘူးကအဲဒီ6တန်း10တန်းလောက်မှဟိုဒီဟိုဖြစ်လို့တကွာကို fruity loop တို့ပါလို့ရှောက်လေးလာပေါ့နော်ပြီးရင်အဲ့လိုမျိုးရေရှောက်ဟိုဟာဖြစ်ပြီးတော့ဘာမှတော့မလုံးဖြစ်ဘူးပေါ့နော်ဘာဖြစ်ဆိုတော့ဒီလောကရယ်ဘယ်လိုဝင်ရမှန်းလဲမသိဘူးပြီးတော့မှနောက်တော့မှတခြားဟာလုပ်နေတယ်သူဒီဟိုအုပ်နဲ့တွေ့တော့မှဒီဟို manager အလုပ်ကိုအခုစပြီးအလုပ်ဟုတ်ကဲ့အဲ့တော့ဟိုသုတ်ပါအောင်ဘိုင်းဆွေးနွေးကြတာရှိသေးတယ်ဆွေးနွေးရတယ်ခိုးပေးပါတော့အဲ့တော့ဘိုးခုနဘာပြောမလို့ဘိုးကိုဗစ်အကြောင်းပြောမလို့ဆိုတော့ဟုတ်ဟိုကိုဗစ်ဟိုဂျပန်နိုင်ငံလေပြန်စားလိုက်အဲ့ဘုံပြောအောင်ကိုဗစ်ကြောင်းကိုဗစ်ဂျပန်ဂျပန်နိုင်ငံကသူပြောတယ်ပေါ့နော်အာသူပြောရတာလည်းအကြောင်းရင်းတော့ရှိပါတယ်ဘာဖြစ်ဆိုသူတို့နိုင်ငံကလည်းဒီလို flu တွေနဲ့အရန်ရင်းနှီးနေပြီရင်းနှီးနေပြီဒါဆိုတော့စားဆုံးကသူတို့တော်တော်ထိလိုက်တာသူတို့ဂျပန်နဲ့ကိုရီးယားအခုဟို first wave တွေကဟိုအခြေအနေကောင်းတဲ့တိုင်းပြည်ဦးမှာထိုင်ဝမ်တို့ဂျပန်တို့ကိုရီးယားတို့သူတို့မှကြတော့အခုအမြင်ပါတော့အစတည်းကသူတို့ကဒီ mask တဲ့ကာချာရှိပြီးသားဟိုသူတို့နိုင်ငံရဲ့ pollution ကြောင့်ပဲဘာကြောင့်ပဲသူတို့က mask တက်နေကြပြီးတော့ခုနကပြောသူ SARS တုန်းကလည်းသူတို့ကဒီလိုမျိုးဟာဘယ်လို contact tracing တွေဘာတွေမှာသူတို့မှဟို system ရှိပြီးသားဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဟို tsunami မှာအလုံးထိတယ်ဒါပေမဲ့ဂျပန်ရေးစီပဲဘာလို့ဆို tsunami ကသူတို့ကအမြင်နဲ့လာပြီးဆိုတော့သူကလုံးဝပြင်ဆင်ပြီးသား well prepared ဖြစ်တယ်ဆိုတော့သူတို့နိုင်ငံကတော့ပြောရရှိတယ်ကျွန်တော်တို့မရင်းနှီးသေးတဲ့နိုင်ငံနဲ့ဆိုတော့ဟုတ်တယ်အဲ့ဒါတော့ဒီမှာကျတော့ဟိုကိုယ်ဘက်ကကျတော့ခုနပြောလို့ဟိုအစိုးရလည်းဟို financially ရတယ်အားနေပေါ့နော်သူတို့ကအဆင်မပြေဘူးဆိုတော့အမျိုးမျိုးပေါ့အဲဒါပေမဲ့ဒီ covid ရဲ့ဇက်မြစ်ကိုဆိုဘယ်လိုထင်လဲဒါက conspiracy ဝါထားပါတယ်အဟွာအခုဘယ်လိုမြင်လဲဘိုင်ယိုဝက်ပန်လို့မြင်တယ်ပဲဘိုင်ယိုအကွာရောဒါတီယုံကတက်စ်လုပ်တယ်ကွာတိလားအကိုထင်တော့လေဟိုမျိုးစုံဖြစ်နိုင်တယ်ကွာသူ
ဘာဖြစ်လို့လဲဆိုတော့ဒီ virus ကလူတွေကလိထားရဲဆိုတာသူတို့ကသိကြကလိထားရဲ virus ကတမင်တတထွက်သွားတာလားဒါမှမဟုတ်ဟိုခုနပြော accidentally ဟိုဂျာရဲမှာ leak ဖြစ်သွားတာလားဒီ test ဆုပ်တဲ့ bad ဟိုဒီ leno ဟိုကကျောင်းလေးတည့်ရမှာအဲ့လိုအဲ့ဒီဟာကိုအမိုက်တန်ရှင်းသမားဟိုမှာပဲပြန်သွားရောင်းတာအဲ့လိုမျိုးပေါ့နော်ဟိုကျွန်တော်ထင်တဲ့ conspiracy ကကြာအလူတစ်မျိုးစီပေါ့နော်တော့ဇာဒီနိုင်ငံကြီးတွေကရှိတဲ့စီးပွားရေးသမားတွေနဲ့နိုင်ငံခေါင်းဆောင်တွေပေါင်းပြီးတော့အာဒီစာကို release လုပ်လိုက်တယ်တို့အမျိုးမျိုးစဉ်းစားလို့ရရပါဟိုဘာဖြစ်လို့လဲဆိုတော့ဥမာအမေရိကန်မှာပဲကြည့်သူတို့ကိုဗစ်တာဖြစ်နေတိုင်းပြည်ကအာလူတွေကတောင်းတဲ့ချီတိတ်တဲ့ချီဖြစ်တယ်သေတယ်ပါငါ stock market ကြာတော့သူကအေးဆေးပဲသေတာအဲ့တော့အရန်ဟိုထူဆန်းတဲ့ဟာဒါဟိုဟို news တွေဟို news တွေမှာအဲ့လောက်မပြောဘူးဟိုဒီ mainstream media ပေါ့နော်အခုခက်ပေါ့ဟိုနာမည်ကြီးမီဒီယာကမ္ဘာဟိုမီဒီယာတွေမှာအဲ့ဒီသတင်းတွေကအဲ့လိုမျိုးမရှိသူတို့ stock market သူကသူသွားတယ်ပုံမှန်ပဲ AC ပဲ Apple ဆိုလည်းသူကလည်းသူတက်နေအခုဆိုမနစ်ဆိုရင် iPhone 12ထွက်တော့သူ price ကထပ်တက်တယ်အဲ့တော့ဟိုဘာလဲသိရမလဲဟို conspiracy ရဲ့မှာလုံးဝထိတ်ဆုံးမှပြင်းနေရတော့ Bill Gates ကိုနော်ကျွန်တော်ရဲ့သတင်းကြီး Bill Gates ကိုသူကသူနဲ့ပေါင်းလုပ်တယ်ပေါ့နော်သူနဲ့သူကကို vaccine ကို push နေရလေဟုတ်တယ်ဟုတ်တယ်သူကအဲ့ထဲပြီးရင်တခါ chips ထည့်ဖို့ပါသူကကြံစီနေရလို့ကြားတယ်ဟုတ်တယ်ဒါပေမဲ့ chips ထည့်တာသူတယောက်ထည့်ကြံနေအောင်မဟုတ်ဟို Elon Musk လည်းကြံနေရပဲဟုတ်တယ်ဟိုဒါပေမဲ့ chips ထည့်ထားတဲ့နိုင်ငံတွေလည်းရှိနေပါပဲကိုကလေဥစားဘယ်နိုင်ငံလဲမသိဘူးလေထည့်ထားပြီးသားကြာတယ်သူကတချို့အကိုတိရတချို့နေရာမှာကြာဟို private company တွေကလောက်တာရှိတယ်အဲ့လိုမျိုးဟိုဝန်ထမ်းအတက်အစင်းတို့ပြီးရင်သူကအဲ့ဒီဟာထည့်တိုင်း scan လိုက်ရောမဲ့သူသူဒီဟိုအပေးတဲ့ဒါပါ lunch တို့ပါအဲ့လိုမျိုးသွားထုတ်တာတို့ဝင်ထွက်တို့ပါအဲ့အဲ့ဒါတွေတော့လောက်နေရတယ်တချို့ company ကလောက်ထားနိုင်ငံဒီမှာတော့မဟုတ်အမေရိကမှာတော့ရှိတယ်လို့ပြောတယ်ဟုတ်တယ်ပြီးတော့ Donald Trump တော်တယ်ဘောဘောမြင်တယ်အခုအခုမြန်မာပြည်နဲ့တူတူပဲသူတို့လည်းနောက်လာဆိုဟုတ်တယ်ဟုတ်တယ်သူတို့ election ဆိုတော့ဆိုတော့ Donald Trump ရဲ့နိုင်မှာပါနိုင်မှာပါဘာပြောလဲဆိုတော့မနေ့ကမနေ့ကမနက်မနက်ပေါ့ဟုတ်ပါဟိုစား Joe Biden ရဲ့တားရဲ့ email WikiLeaks leaks အကုန်ဖြစ်သွားတယ် NY post ကနေပြီးတော့ New York post ကနေတင်လိုက်ရိုးတင်လိုက်တဲ့ Ukraine businessman နေတယ်အဲ့လူတွေအဲ့မပြောနိုင်ဘူးเนาะ Donald Trump ရဲ့ what pay လေးဖြစ်နေဖြစ်နိုင်တော့ तू อ่ะစတယ်อ่ะဟို तू อ่ะ Joe Biden ဒီဟိုမစခင်เนี่ย तू อ่ะ Joe Biden တော့အဲ့ဒီဒီ Ukraine เนี่ยဟာ तू อ่ะအစတယ်อ่ะ तू အစဆွဲထုတ်လိုက်တာလေဟော तू အစဆွဲထုတ်လိုက်တာသူဟိုကောင်လေသူ့ကို impeach လုပ်တယ်လေသိရမလားရုရှားရဲ့သူ့ကိုပါတယ်မင်းထားလို့ပင်ငါတပြန်လုပ်ပေးမယ်ဆိုရယ်ပုံစံမျိုးဟာလေသူ့ကိုသိရမလားတောက်လျှောက်အရှုပ်ထုတ်ကြီးအဲ့ဒီဟာကြီးอ่ะတောက်လျှောက်ကြီးကိုအရှုပ်ထုတ်ကြီးဆိုတော့ဘာမှမသိတော့အခုဒီ covid ဖြစ်တော့ဟိုသူတို့ရှိမှာကြာအဲဒီမှာနဲ့သွားတူတာတခုတော့ရှိတယ်သူတို့ရှိမှာလည်းအခုကိုဗစ်သာဖြစ်နေအကုန်လုံးကမဲဆွဲတာတွေကလုပ်နေတော့သူကဒီမှာလည်းအဲ့လိုမျိုးတော့နည်းနည်းတော့ရှိနေမဲဆွဲနေကြဆန္ဒထွက်ပြရလေတွေ့တယ်ဆန္ဒထွက်ပြရဆိုတော့ဟိုနေ့ကဘို့ဟိုပါလေဒီ project ကြီး project ကြီးဟာအဲ့မှာဒီဗါလေလေးစိတ်မှာအဲ့လိုဆန္ဒသွားပြဆန္ဒထွက်ပြဟုတ်သူတို့ကိစ္စကနည်းနည်းဘလိုမြင်လဲတော့ဒါတော့ဟိုကျွန်တော်ပြောရတာမဟုတ်ဘူးเนาะ Facebook မှာတွေ့နေရတဲ့ဥစ္စာတွေကကြတော့ပတ်စံရလို့သူတို့ထွက်လုပ်တယ်ထွက်လုပ်အဲ့ဒါကိုပြောရမှာမဟုတ်သူတို့ဖြစ်သွားရဲ့ဟိုဖြစ်သွားရဲ့ကိစ္စဒါဟိုသူတို့တောင်းပန်နေသူတို့ဝန်ခံနေသူတို့မဟုတ်အကိုသိနေတာသူတို့ဖြစ်သွားရဲ့ဟာဘယ်လိုပြောရမလဲအကိုတို့တွေ့ကြုံရဆိုရင်ဟိုပွဲအကိုလည်းပွဲဟိုဖြစ်ဒီ festival တော့တည်ရပါညာဆိုရင်ကိုသုံးမဲ့ visual ကိုကပေးရဟုတ်တယ်ဟုတ်တယ်အဲ့တော့သူတို့
tong mai the ma no di ha pa mai bo tu lo pe tha ye the ha mu lo tong lai da ma pe ye ha ye ha tong lai da da mo tu lo ko dai ho wa di visual ma yu twa da la ba lo myo le lo aku le ma ti yu a la ri ya ne ne lo cha cha de thau sa lo visual wa korea taung yu lai da lo cha de ဟိုသူတို့ကျင်းတဲ့ rehearsal နေရာဟာကိုပြရလို့လေ rehearsal ID တွေအလုံးက blank နေပြီးဘာမှမပေါ့ဒါပေမဲ့တကယ်တမ်းပွဲနေမှာဟိုမန်တန်ပြောရင်ဥစားမြင်အကျမ်းမြင်မှာဘာရုပ်ပေါ်လဲဆိုတော့တိတ်ဘယ်လိုမှတော့မမြင်နိုင်ကိုဒါတော့သူတို့ကနေတဲ့အချိန်မှာစင်ပေါ်မှာတော့အောက်မှာဘာဖြစ်နေလဲဆိုရင်မမြင်နိုင်မလွယ်ဘူးကွာဒါတော့နားလေသူတို့ဘက်ကတော့ဥစားတာဝန်ကြီးရဲ့တောင်းပန်ပေးတယ်ဗီဒီယိုလည်းဖြတ်ချလိုက်အဲ့ဒါမဲ့ဗီဒီယိုဖြတ်ချလိုက်တဲ့အချိန်မှာဘယ်နိုင်ငံနစ်နာသွားလဲဆိုကျွန်တော်မြန်မာနိုင်ငံနစ်နာသွားဟိုဟာပေါ့လေဒါလည်းသင်ကန်းစာယူစရာပေါ့เนาะတကယ်တမ်းဆိုရင်ကိုယ့်ရဲ့ performance မှာကိုယ့်ရဲ့ performance အစဆုံးကိုယ်တိုင်တာဝန်ယူပြီးလုပ်တာတော့ဟုတ်တယ်ဟိုအကောင်းဆုံးပေါ့เนาะနောက်ပိုင်းဆိုရင်visual မှာလည်းမြန်မာမှာလည်းရှိရရှိပါတယ်ရှိပါတယ်ရှိပါတယ်ဟိုဒီ VJ တွေရှိတယ်ဟုတ်တယ်အကိုတို့ဒီ EDM ပွဲဟိုဟာဖြစ်တော့အဲ့မှာ VJ ရှိတယ်အမေကြီးရဲ့သူ200 300ရှိတယ်နောက်ဆိုကိုပိုင်ဥစ္စာနဲ့ကိုပိုင် team တစ်ခုလုံးဟုတ်တယ်အဲ့လိုသွားတာတော့အကောင်းဆုံးပေါ့နော်ဟိုဘယ်လိုအခုဟာတော့ COVID ကာလဆိုတော့သူတို့အကိုထင်တယ်လေမြန်လက်မှတ်တွေကလည်းခတ်လိုက်တယ်ဟုတ်တယ်လူနည်းစုဟုတ်တယ်ဒီမြန်လက်မှတ်ကခတ်တာတစ်ခုကိုဝင်ရတာကခတ်တယ်သိရမှာ test တွေကိုကလောက်အောင်ပြီးရင်အများကြီးတော့ဟိုဈေးသေးပူကြီးတယ်ဟုတ်တယ်အဲ့တော့ဟိုကိုရောဘာမှလည်းခတ်ခဲရှိတာပေါ့နော်ဒါတော့ဖြစ်တာတော့ဖြစ်သွားပြီအကိုအနေနဲ့ကတော့ဘယ်လိုပြောမလဲတင်ငန်းသာယူပါမှာဒါ lesson ပဲပေါ့ဟုတ်တယ်ဘယ်သူမှားတယ်ဘယ်သူမှန်တယ်ဘယ်သူပြောနေလို့ကဘာမှမတူတော့ဖြစ်သွားပြီအဲ့ဟာဘယ်နည်းနည်းလေး lesson လေးယူပြီးတော့ဟုတ်တယ်နောက်ဆိုရင်တော့အမေအဓိကလည်းခုနပြောဆို covid ကြောင့်ဟုတ်တယ်ဟုတ်တယ် covid မို့လေမြန် ac ဘာညာသွားလွယ်ဟုတ်တယ်ကျင်းတဲ့ရက်ကလည်း browser တရက်တည်းမဖြစ်နိုင်တော့ဟုတ်တယ်2ရက်3ရက်နောက်ဆုံး final နေ့မှာ led နဲ့အပြည့်ကျင်းမှာဟုတ်တယ်တို့အဲ့လိုကျင်းကြမှာဗျာဟုတ်တယ်ဆိုတော့ဒါကတော့ဟိုဘယ်လိုပြောမလဲအဖက်ဖက်ကပေါ့ဟုတ်ကဲ့ตัวแบบโกเทนน่ะတော့မထင်မှပဲဖြစ်သွားပါဘို့ဟိုဘက်ကဒီပွဲစီစဉ်တဲ့လူတွေมาပဲဟိုအမှားမကင်းဘူးอ่ะเนาะဟိုအမြင်ကတော့ဒါတော့ဟုတ်တယ်ဟိုဒီตั้วกะတဲ့လူတွေတယောက်တည်းမဟုတ်ဟိုဘက်မှာလုပ်တဲ့လူတွေဘက်မှာနည်းနည်းလေးဒီ communication နည်းနည်းလေးလွတ်သွားတယ်လို့ထင်တယ်ဗောเนาะဟိုဘက်ကလည်းတောင်းပန်တယ်လို့ပြောတယ်ဟုတ်သူတို့အဲ့လိုထဲလိုက်နေရဲ့အတွက်တောင်းပန်တယ်ဟုတ်ပါနောက်ခုဟို communication လွယ်ရွာအဓိကဂျားထဲမှာအဲ့လိုမျိုးခုနပြောသူတကယ်ကကိုတိုင်ယူရတဲ့ဟာလည်းမဟုတ်ဘူးဆိုတော့အဲ့လိုမျိုးလေးပေါ့ဖြစ်တယ်အဲ့လိုကကျန်တာဒီ2020မှာတော့ဒေါ်နယ်ထရမ့်ကတော့ရာဂိုင်းတော့အပူများနေပြီဆိုတော့ကိုအဲ့တော့ဘရိုထားပါဟုတ်ပြီနောက်တဲ့၄နှစ်ဒေါ်နယ်ထရမ့်ဆိုရင်ဟိုကိုရီးရဲ့အင်ဂျင်ချင်းတရုတ်ကြီးနဲ့သူနဲ့ကတဲ့ပါမလားတရုတ်ကြီးနဲ့တော့ကစားမလားနားမလားဘောတော့ဒါပဲရှိရလို့တယောက်ကြီးနဲ့အပြိုင်ကစားမလားတောင်းဟိုခဏပေးနာရရောသွားဆိုတော့နားခိုင်းမလားဘောဒါပေမဲ့ကျွန်တော်ထင်တယ်ကစားပဲကစားမယ်ထင်တယ်သူကစားမှာဘောသူကတော့တည်းစီနော်ဒီအခုကိုဗစ်တွေဖြစ်တော့တခြားသတင်းတွေအောင်နည်းနည်းယော့သွားတော့ပဲဥမာထားပါဘူးဟာဒီစီဗီယာတဲ့တော့ဘာလို့အမှတိတ်မတွေ့ရတော့เนาะတော့ကိုဗစ်ပဲကောင်းစီတဲ့ဟုတ်တယ်ဆိုအဲ့လိုဖြစ်ဆေးရတော့ကိုဗက်ဆင်းရတော့ပေါ်ဖို့လိုအောင်ပါကာကွယ်ဆေးရတော့နောက်ဟုတ်တယ်ဘာလို့ဆိုတချို့တခြင်းတွေကတော့ပါလေပါလေ Bring me the horizon Parasite EP မှာပါလေပို့မေးသွားရင်တော့မှဒီသင်ငန်းစာယူငါတို့မေးတယ်မင်းမဟုတ်ဟုတ်တယ်အကိုလည်းအဲ့ဟာမနဲ့တော့စဉ်းစားဟိုဒါကြီးပြီးွားရင်ဆိုရင်တော့မှဟောငါတို့ကပြောစရာတစ်ခုရှိပါတယ်ဟော we survive covid ပါဟုတ်တယ်ဟုတ်တယ်အဲ့လိုပါ covid ကြောင့်ကြောင်းနေပိတ်ထားတာတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အမေနဲ့ကြောင့်စကားပြောပြီးတော့သူတို့ခေတ္တကစစ်ဖြစ်တော့က
ောင်းမတက်ရပဲနဲ့3-4 နှစ်လောက်နေတယ်ဒါပေမဲ့ကျွန်တော်တို့အင်္ဂလိပ်စာပြန်သင်ပေးရတယ်အမေကလည်းအဲ့လိုမျိုးပေါ့ဟောဒီကိုဗစ်ကြောင်းပိတ်ထားလို့ကလေးတွေနင်းနာဆုံးရှုံးသွားတာတွေပါတယ်အာရှိတော့ရှိမယ်အဲ့ကိုဗစ်ကြောင်းပိတ်ထားတဲ့ကလေးတွေကိုလည်းပြောချင်တာဒီချိန်မှာကိုအားဆုံးချိန်ပဲဟုတ်တယ်ကိုနည်းနည်းလေးလာပေါ့နော်လေးလာတင်ပြီးတော့အိမ်ထဲမှာပဲနေနေရဟောတိတာဒီအင်တာနက်ကြီးကတောက်လျှောက်ဟိုရှိနေတယ်ဆိုရင်တော့အဲ့ပုံမှာပဲလေးလာစာရေးဖတ်ဟိုလေးလာဆိုတာ Facebook သုံးခိုင်းတာပေါ့တခြားဟာလေတိတာဟုတ်တယ်ဟုတ်တယ်လို့ကိုဘွားတို့အသုံးဝင်မဲ့ပညာတွေပေါ့ကိုပါစိတ်ဝင်စားလို့ဟိုအဲ့ဒါလေးကျွန်တော်ပြောရအောင်ကျွန်တော်ငယ်တော့ကိုဘာလုပ်ချင်မှမသိဟုတ်တယ်ဘာလုပ်ချင်မှမသိဘာဖြစ်ချင်မှမသိဘူးလေဟုတ်တယ်ဖြစ်ချင်မှမသိရကျွန်တော်ဘာလုပ်လဲဆိုအကုန်လုပ်ဟိုအဲ့တော့မှကိုဘာတိွာဟုတ်တယ်ကိုဘယ်နေရာမှာကျွမ်းကျင်လဲဆိုတော့ကိုတိွာကျွန်တော်ငငယ်တော့ပုံဆွဲတယ်ပုံဆွဲပြိုင်တယ်ကြောင်းနေနဲ့အစင်ပြိုင်တယ်ပြိုင်တော့နောက်သွားဆွဲတဲ့အချိန်နောက်ဆုံးပိုင်လဲဆွဲရောတခြားကလေးတွေကကျတော့တကယ်ရေစေးစီစေးနေတယ်ကျွန်တော်ညာတိတို့အကက်နေတယ်အလုံးလုံးအဲ့ဒါလည်းသွားပြိုင်အောင်ဘာပြောဟိုအတွေ့အကြုံမို့လို့ဒါပေမဲ့ပကြီးဆွဲကဒီနေ့ထိပဲကြိုက်တယ်မဆွဲတော့ဘူးဒါပေမဲ့ဟိုပြိုင်တော့ပြိုင်ရဲ့မို့လို့လုတ်ကြည့်တယ်ကိုမဖြစ်ဘူးဟုတ်တယ်နောက်တစ်ခုထပ်လို့ဟုတ်တယ်ဘောလုံးကန်တယ်ဘောလုံးအသေးကန်တာအယူမှုကန်တာဗျာနောက်ကြတော့လေဒူကောင်းတန်ရရသွားတယ်ဒူကောင်းတန်ရဆရာဝန်မခုတ်ပိုင်းအကုန်လုံးမစော့ပိုင်းတော့ဘူးเนาะအဲဘောလုံးအာမလုတ်ဖြစ်တော့ဘူးနောက်အဲ့ဒီအာဂီတာပြန်ဒီဂီတာဒီနဲ့ကျွန်တော်ဖျင်လို့ဒီရနောက်ကြဂီတာဟာဂီတာဆရာနဲ့သင်ပေးပြီးတော့နောက်ကြတော့ကျွန်တော်ဗန်မှာကြည်လာသွားရှိကြည်လာသွားကောင်းအရင်ကောင်းလဲသူဘလို့ကကြုံလို့များโอเคငါဖျင်လို့ဒီမယ်ဖျင်လို့လေးချင်ပြန်လို့ကြည့်နေတဲ့ကျွန်တော်ရဲ့ drum team drum ဆရာပေါ့နော်ဟိုကျွန်တော်ရဲ့ drum member ပဲကိုတန်းစင်သူဆရာ drum ပညာသင်အဲ့လိုတစင်းစင်းတင်ပြီးတော့အာဒီနေ့ကြီးကျွန်တော်ကိုဗာဖြစ်ချင်တယ်လို့မေးလို့ချင်းဟို music နဲ့လုံနေချင်တယ် music ကိုအရင်ကြိုက်တယ်တချင်းရင်လည်းနားထောင်တယ် music နဲ့ပတ်သက်ပြီးတော့တနောက်တနေရာမှာကျွန်တော်လုံနေရင်ပျော်တယ်ပေါ့နော်ဟုတ်တယ်တော့အဲ့တော့ဘာဖြစ်သွားလဲဆိုတော့ဟိုမြန်မာနိုင်ငံမှာဟိုလိုလေး motivation speaker တယောက်ရှိရဗျာမင်းကြီးပဲသူဆိုရင်ဗာမင်းပြောဆိုလုံမှာပျော်အောင်နေပါအလုံးမှာပျော်အောင်နေပါကျွန်တော်ကြအဲ့လိုမတွေ့ပျော်တဲ့လုံကိုလုံဟုတ်တယ်ကိုပျော်တဲ့လုံပဲလုံအဲ့ကြရင်ဟိုကျွန်တော်ဆိုရင် music လုံနေရတဲ့အတွက်လုံးလုံးနေရရင်လို့တော့မထင်ဘူးဟိုဒါအပေါ်ဖြတ်ပြောမလို့လေခုနကပြည့်အလုံးမှာပြောအောင်နေပါဆိုရဲဟာကျွန်တော်ဘယ်သူပြောလဲမသိဘူးနော်ဒါပေမဲ့အကိုအဲ့စကားပေါ်မှာအမြင်ကဘာလဲဆိုတော့အလုံးမှာပြောအောင်နေပါဆိုတာဆိုရင်ခမားဒီ system တွေက gear box ပဲဖြစ်သွားမှာဒါအကိုအမြင်ပါတော့အကိုလည်းသဘောမတူတဲ့သူတွေအများကြီးရှိတယ်ဟိုအကိုပြင်နေမှာအကိုအင်အားလူတွေဆိုတဲ့အဲ့လိုမျိုးအမြင်မကြိုက်အဘိုးကောင်းပါလေဆိုတယ်မကြိုက်ကြည့်လားအဲ့လိုမျိုးပေါ့နော်အဲ့တော့ဒီတည့်ရမှာဒီဂီယာတွေဂျားတွေကဂီယာအသေးသေးတစ်ခုသွားမဖြစ်တော့ဘူးလေဟုတ်တယ်အဲ့ဒါပေါ့အဲ့လိုမျိုးတွေပေါ့နော်အဲ့ကြောင့်မို့ကိုရီးယားဒီလိုမျိုး independent လို့ပဲပြောရမှာပေါ့နော် independent artist တွေပေါ့နော် independent create လုပ်တယ်အဲ့ကြောင့်သဘောကျအကိုဆိုဒီဟိုတူတာတော့တည်တယ်ဟုတ်တယ်ဟုတ်တယ်โอ้บีละเปียโนဆိုတော့သူရှိရပါไอเดียရှိရသူတည်ရလုံးပြတယ်သူโอ้တကယ်တုဒ္ဒဆိုရင်အကုန်ရရကွာတည်တာဟုတ်တယ်ဟိုအဲ့လိုအကုန်တီးနိုင်ဟုတ်တယ်အကုန်ရဟိုအဲ့လိုလူတွေကအကုန်တို့ဒီနောက်ပိုင်းပုံများလာတည်တာအဲ့19 20ဘယ်လိုသတိထားမိတာမသိဘူးသူတို့ကဒီ technology နဲ့ဟိုတွဲပြီးတော့မွေးလာတော့အဲ့ဒီပစ္စည်းတွေသူကောင်းသုံးတတ်တယ်ကောင်းကောင်းသုံးတတ်တယ် Photoshop လည်းရတယ်တည်ရမှာဘလို့ short လေးရရဟိုဒါရာ fruity ဆိုလေးရရအကုန်ကတည်တယ်ဟိုကျွန်တော်ဆိုပြန်သူတို့ပြန်ပြီးတော့အော်အဲ့လောက်တော့ရလာဘုန်းနော်ဒီ cake ကလေးဥစားအရန်ခွင့်လည်းအများကြီးရှိဆက်ပြီးတော့လှုပ်စီဟိုခုနအလုံးမှာပျော်အောင်နေဆိုတဲ့ကိုပျော်တဲ့လုပ်ကိုလှုပ်သွားဟုတ်တယ်တစားပြန်စင်းသားကြည့်ရင်ဒါပဲကြံနေမှာဟိုကိုသူဆိုတော့မွေးပြီးတိတ်ပါပဲဟုတ်တယ်เนาะတေးအဲ့တော့မသေးခင်မှာဘယ်လိုပြောရမလဲကိုပြောတာလောက်ပြီးတော့တေးသွားတာနည်းနည်းစိတ်ချမ်းသာပြီးဟုတ်တယ်เนาะဟိုပြီးတော့နောက်တစ်ခုကကြာပြောတာလောက်လို့ရှိရင်အလုံးလို့မတတ်မှတ်တော့ဟုတ်တယ်ဟုတ်တယ်ဟ
ိုဒါဟိုလူဒါပေမဲ့လူတွေကသူ့နေရာနဲ့သူရှိရဗျာဟိုဝန်ထမ်းတွေရုံးဝန်ထမ်းတွေဘာတွေကြတော့လဲကျွန်တော်ဘာကြံပေးနေလဲဆိုတော့ဟိုငယ်တုန်းမှာဆိုရင်ဘာဘလို့အလုပ်မှာလုပ်တင်လဲဆိုရင်ကောင်းတဲ့ boss ကောင်းကောင်းပြောရဲ့လက်အောက်မှာအလုပ်လုပ်စီဟိုတာမန်ယူလာစားပါကြည့်အဲ့လိုမဟုတ်နဲ့အဲ့ boss ကောင်းအောက်မှာလုပ်လို့လို့ရှိရင် तू ကပညာတွေပေးမှာကိုတင်ပေးမှာသူ့ရဲ့ဥစ္စာတွေကြည့်ပြောကွာတက်လာဟုတ်တယ်ဟုတ်တယ်ယူယူဟိုကြုံတဲ့ကုံတွေလောက်တာမျိုးမဟုတ်ပဲ ਨੇ boss ကောင်းကောင်းရဲ့လက်အောက်မှာလုပ်ရလို့ရှိရင်အရှမ်းမိုက်တွေတည်အောင်အဲ့လိုမျိုးပေါ့နော်ဒါသူ့နေရာနဲ့သူပေါ့အဲကျွန်တော်တို့ဖရီးလန်စ်မျူဇစ်သမားတွေအဲ့လိုမျိုးဗီဒီယိုဂရက်ဖာတွေအဲ့လိုမျိုးတွေဆိုရင်တော့ပျော်တဲ့ဥစ္စာအောင်လေဟုတ်တယ်မတူဘူးကတော့တချို့ကျတော့ဘရိုပြောတာလက်ခံတယ်အကိုကကပြောတာဟိုသူပြောတဲ့ဟာကိုစိတ်ထဲမှာတော့မကြားလို့ကိုကပြန်ပြောသူ့ဟာနဲ့သူကလိုအပ်တယ်ကွာဘရိုစဉ်းစားဘူးဟာသူအကိုဆိုစဉ်းစားတယ်ငါတို့ဒီစနစ်လူမွေးလာပြီးတော့ငါတို့ဒီလိုမျိုးထားပါတော့ဒီစကားပြောရမယ်ဒါတွေစားရမယ်ဒါတွေစောက်ရမယ်ဆိုရဲဟာဘယ်ကနေဘယ်လိုရောက်လာလဲပေါ့နော်ထားတယ်ဘာကျွန်တော်ရွေးချယ်ရလဲမဟုတ်ဘူးတိရကိုလည်းရွေးချယ်ရမဟုတ်ပါတိရဒါပေမဲ့ကိုဒူမန်တိလိုက်တဲ့အချိန်မှာမရတော့တိရအဲ့လိုဖြစ်ဟိုဒီဟာကတကယ်စဉ်းစားကြည့်ရင်ခါလေးကြာโอ้ก็เปล่าที่โกลงแค่ได้หาดิโหเปลี่ยนสร้างจี้อย่างนั้นมาคราวนี้จ้ะฮะบาลูตีอ่ะมั้ยถูกต้องดาวลงมีอ่ะไอ้หาดเนี่ยตลอดทุซันเนี่ยวะพี่แล้วอกูที่ถ้าว่าอู้สู้โควิดโดดาမျိုးนี่ผิดเลยสู้อ่ะโหเฟคนิวส์นี่แหละอันตรายชื่อเลยว่ะตีล่ะอกูคิดว่าဟိုမျက်စိနဲ့မြင်တော့မှယုံလို့မရတော့ဟုတ်တယ်တည်ရမှာအမှန်ပဲအမှန်ပဲအဲ့တော့တော်တော်ဟိုဗီဒီယိုဆိုကြီးလာပြရင်လည်းယုံလို့မရဟို face app တော့မှာတည်ရဒီ fake ကြောက်စရာဒီ fake ကတော့ဘယ်လိုကြောက်စရာဒီ fake ကအရင်ကြောက်ဘူးအာဆိုတော့တော်တော်လို့မရဘူးဒီ fake ကတော့ယုံမှာပဲတည်တာယုံတယ်ဘူးကျွန်တော်ဆိုတကယ်အိုးမဟုတ်ဘူးသူကီးစံပြီးလောက်သေးရလေအိုဘားမားကိုလာတည်တော့ရှမ်းကြောက်ဘူးကောင်းလေတက်နိုလော်ဂျီကအခုကအရင်ကြောက်ဘူးကောင်းအရင်တော့ seeing is believing ကွာဒီကအခုက seeing is not believing ဖြစ်တော့ဒီနာနေယုံလို့ရမြင်ရတော့ပြောပြင်ပါအကြီးမြင်တော့တမျိုးပြောလို့မရနောက်ပိုင်းဟို robot တွေပေါ်လာရင်ဘလို့သွားပြီသူတို့ stack မိသားနေရာမှာ robot တွေတုံးကြောက်အိုးကြောက်စရာကြီးလွယ်တော့ဟို robot တွေကကျန်းနေตัว physically อ่ะดูเนี่ยตู่หวังลงโซยะเนี่ยตรุว่าโรบอทโหอ่ะกูไอ้หนูตรุมาลงโซยะเนี่ยบาผิดตัวเลยสอโหสับยกเลยครับป่วนเนี่ยเปียเซ็กซ์โหอ่ะชื่อไงตรงว่าตะเกียวตรงว่าดูตายดูตายอ่ะครับดังนั้นแม้ดีโหว่าเว้ยอ้งท้องกูเว้ยตรุ AI โหเว้ยตรุไอ้ละกองเนี่ย AI ไม่ชื่อดิครับต่อไปจ่ายနောက်ပိုင်းကြရင်နောက်ပိုင်းကြရင်အိမ်တိုင်းမှာ robot တယောက်ကရှိအဲ့လိုဖြစ်သွားမှန်းသိဘူးဟိုနိုင်ငံတိုင်းမှာရှိနေပြီဘိုးပြောသူဟို Amazon ထောက်တယ် Alexa ဆိုတာဆက်ရုပ်ပဲဟိုတည်းအိမ်ငယ်မှာတည်းဟိုပြောလို့မရလေနောက်ပိုင်းကို Alexa call my father call my mom နောက်ပိုင်းကြရင်မြန်မာနိုင်ငံ Alexa တက်တော့လာခွာပြီဟုတ်တယ်ဖြစ်နေပါဖြစ်နေပါ Alexa ကြောက်ကြော်လာလိုက်လို့ call ပြောပေးလို့ပါအဲ့မဲ့အဲ့ကြရင်ဘာဖြစ်သွားလဲဆိုတော့လူကလူလို့စိတ်ရုပ်တရားဘို့ဒါမဲ့ population နဲ့ကြရင်အဆင်မပြေဘူးဘို့အဲ့ဒီဟာတွေဒုက္ခရောက်ဟိုကိုရီမာကဟိုနိုင်ငံရေးရပြောရင်ကဟို communist နိုင်ငံ communist ကဘာလဲမဟုတ်ဘူးကပ်ဟိုတောင်းနေက capitalism နဲ့တောင်းနေအဲ့တော့လူတွေကတအားများtechnology ကကောင်းလာဟုတ်တယ်မသိရင်လည်းမသိတော့ဘူးသူတွေကမပြောတော့နောက်150နေတရားနေမသိရင်မသိတော့တော့ဒါပေမဲ့အဲ့ခါကျရင်လူဦးရေများလာဘယ်လိုလုပ်မလဲအဲ့မှာဟိုစင်းရဲချမ်းသာကောင်းဟမှုတွေပုံများလာဟုတ်တယ်ပုံများလာပြီးရင်အကိုထင်တာတော့အဲ့လို mask ကိုချမ်းသာတဲ့လူတွေကရောက်သွားကဘာမှာစုပ်ပြတ်သွားပြီးကျန်နေတယ်တိတာလူတွေလည်းဖြစ်နေတယ်ဟိုဘာဖြစ်ဆိုဒါမှမဟုတ်လေသူတို့
စစ်ပွဲတစ်ခုဖန်တီးလိုက်ပြီးတော့လူထောက်ဝါတော့ရှော့လိုက်ရှော့လိုက်အဲ့လိုတခုခုတော့ဖြစ်မှာမဟုတ်လို့ရှိရင်တကယ်ကိုဗစ်လို့မဟုတ်ဘဲနဲ့ကိုဗစ်ရဲ့ပြင်းတဲ့ဘိုင်ယိုဝေပင်းစ်တခုကိုမိသားရှော့လိုက်ရင်လည်းလူကြီးနည်းနည်းရောကြတာဟုတ်တယ်တွားနိုင်နေပေါ့နော်အမမဟုတ်ရှင်တန်းတော့လက်ပြောင်လာတီးမှာပဲရအိုးအိုးဟောလိဝုဒ်ကဟာရတကယ်တော့သူတို့လည်းဒါရမြင်နေဘာသိတာဟိုအဲ့အကြောင်းမို့တန်းတော့ကဒီမှာပေါပူလေးရှင်းတော့ဘာဖြစ်တယ်လဲအဲ့ဒီပရိုပဂန်ဒါရဒါသူတို့မှာလည်းဝါရီယာရှိတယ်ဟုတ်တယ်အကိုထင်တာကဒီဟိုခုနပြောဆိုပါဝါရှိရဲ့ဟိုသာဘာ government ကြီးတွေပြောဥပမာဟိုတနိုင်ငံနဲ့နိုင်ငံရဲ့ဘုရင်တို့ဘုရင်မာတို့တည်းအဲ့လိုမျိုးကြီးရှိမှာဟာတည်းမှာ snow piercer ကြည့်ဘူးလေဟိုရထားကြီးနဲ့ရထားကြီးအဲ့အဲ့လိုတွေလဲအဲ့လိုတွေဟမ်နောက်ဆုံးကြတော့လေဟွာဟိုဘယ်လိုပြောရတကယ်တူရတာလူတိုင်းမို့ကျေးဇူးအောင်ထားလို့ရတယ်ဒါပေမဲ့လူဦးရေတောင်များလို့မရအောင်အကိုထင်တာဘာဖြစ်ဆိုအကိုတို့ကဘာရဲ့ resource ပေါ့နော် resource က limited ပါအဲ့တော့ crisis တွေအများကြီးရှိတယ်နောက်ပိုင်းကျရင်လူများလာလို့ရှင်ကျွန်တော်ဘာ crisis ဖြစ်နိုင်လဲဆိုတော့ energy crisis ပဲဖြစ်တော့ဟုတ်တယ်ဒီ solar energy ကိုကုလောက်အောင်သုံးနိုင်နေပါတယ်ဒီ wind တို့ဘာတို့အကုန်သုံးနိုင်နေပါတယ်ဆိုရင်တော့မှနောက်ပိုင်းtechnology နဲ့နောက်ပိုင်းသုံးလာမဲ့ဟာရင်းနဲ့ဆိုရင်ဒီ solar ဒီနေတလုံးနဲ့မလောက်တော့တဲ့အခြေအနေတွေလည်းဖြစ်ကောင်းဖြစ်လာနေတယ်။ဟိုဘာပြောဆိုလူကြီးများလာရင်ဟုတ်တယ်။အဲအကြောင်းကိုဟိုအကိုအမြင်မောအဲအကြောင်းကို Elon Musk တို့ Jeff Bezos တို့ကသူတို့ဒီ space program တွေသူတို့ဒီအာကာသအစီအစဉ်တွေသူတို့လုပ်နေတာဆိုတော့သူတို့ကထွက်ပြေးမယ်လို့ထင်တာပဲအကိုထင်တာဟုတ်တယ်သိတယ်သူတို့ကဂျူနင်းပြင်ဆင်တာမျိုးအဲ့တော့တော့လေသူတို့ဆိုတာဘောစင်းသားကြီး Jeff Bezos ဆိုရင်သူကတတော်ချမ်းဘီလီယံကိုမညာနဲ့ချီချမ်းလာဆိုတော့ဟုတ်တယ်မလားသူအကောသာသူနေရာမှာဆိုရင်ကွန်ပျူတာတွေကိုဒေါင်းလုဒ်လုပ်ရင်လုံးမလုပ်ရင်တခုခုကလုပ်ပြီပါသိလားဟုတ်တယ်ဟုတ်တယ်ဟုတ်ဘာလို့ဆရာရှိသေးလဲတော့အဲ့တော့အဲ့လိုဖြစ်သွားပြီပါသူနေရာမှာဆိုရင်သူတော့မှာကိုစုံနေအဲ့လောက်ရှိမှာရှောက်ပြီးတော့ research တွေလုပ်မှာသိရမလားဟုတ်တော့ရှိမဟုတ်တော့ရှိပတ်စံလာကိုလာပြီးတော့သိရမလားဟို approach လုပ်တဲ့ဘာတွေရှိမှာရှိမှာပဲလေ scientist တွေရှိမှာဟုတ်တယ်ဟုတ်တယ်လာပြီးတော့ဒီ research လုပ်ချင်လို့ပတ်စံ protocol တတန်းနှစ်တန်းတော့သူ့တာဘာမှမဟုတ်ဘူးဒီလိုပေးထားလိုက်ရောထုတ်ထားဟိုစမ်းသပ်နေမှာလုံနေမှာပါပဲကျွန်တော်ထင်တာလုံနေကြမှာအမလို့ဆရာမမရှိရ။အေးဒီဒီလိုချိန်ပို့စု။အခုဒီစေးပေါ်ပြီးရင်တော့ကိုတို့ဘာပြော entertainment နည်းနည်းတော့ပြန်ပြီးတော့ကောင်းလာမယ်လို့ထင်တယ်။ဟုတ်တယ်ဟုတ်တယ်။ဘူကျွန်တော်တို့ကအဲ့လိုမျိုးနိုင်ငံခြားက artist တွေကျွန်တော်တို့စီလာချင်အောင်လို့ဥစားတော့လှူထားတဲ့နေရာကြီးကြီးနဲ့နေရာအကျယ်ကြီးပေါ့နော်နေရာကျေတော့ကားလည်းအများကြီးရလို့ရမယ်လူတွေ venue ပေါ့နေရာကြီးဆန်မယ်မဟုတ်လို့ရှိရင်ဒီမှာရောင်းတဲ့လက်မှတ်စည်းနှုန်းနဲ့သူတို့ဟာနဲ့လုံးဝမကိုက်သူတို့လာဖို့အတွက်လုံးဝမကိုက်ဘူးဖြစ်တဲ့အတွက်လူအများကြီးခက်ကောက်များပါရဟုတ်တယ်လူများပါရကိုပတ်စံနေနေလျှော်ပြီးလုံလာတော့မို့လူနေပြီးတော့ပတ်စံအများကြီးနဲ့လုံလာဒီမှာ sound system ကြီးကခင်ရေမောင်တန်းလို့ရပြီဟုတ်တယ်ပြီးတော့ဒါမှမဟုတ် bro ခုနကပြောတော့အခုကောင်းတဲ့တရားခုနကပြော bro jamming studio လို့ပါဆိုအခုထားပါတော့ band နေ practice ဆုံးမယ်ဆိုရင် jamming studio ရှိတာရှိတယ်တော်များလာပြီပေါ့နော်အခုတော့အလုံးလောက်လို့တော့မဟုတ်ကွက်တီလောက်ရှိတယ်ကွက်တီလောက်ရှိတယ်ဘာလို့ဆိုတော့ jamming studio အဖုံးဆက်မယ်ဆိုရင်၃ခုလောက်ဆက်ရင်တစ်ခုလောက်ရတယ်အဲ့လိုမျိုးဆိုကြက်နေရများအရင်ကတော့ရင်းတော့ရာသီဥတုကကြတော့လေအမြဲတမ်းဆိုဝဲထွက်နေတဲ့လူမျိုးတွေဆိုတော့အဲ့လိုမျိုးချမ်းမင်းနေရာအပြည့်ခုနောက်ပိုင်းတော့လေနည်းနည်းအခုအကိုမြင်လာတော့ဒီဘန်နေပေါ့နော်ဒါက rock ပဲဖြစ် metal ပဲဖြစ်အဲ့လိုဘန်သမားတွေအတွက်ကြာအကိုတို့ဒီ
ဟိုခုနပြောနေရာအသေးသေးပေါ့ဥမာ level 2အခုတို့ဒီ EDM market မှာဆိုတော့ညီမရန်ကုန်မှာဆိုဒီ level 2ဆိုရင် underground မှာဟို artist တွေက fan base နဲ့ fan တွေနဲ့ထိတွေ့လို့ရတကယ်ပေါ့ကွာပြီးတော့ဟို community တခုသိရပါဟိုတခြား DJ တွေလည်းလာဟိုသူလည်းလာအဲ့မှာတွေ့ပြကြတာကွာတွေ့တာအဲ့လိုမျိုးလေးဟိုဒီဘိုးဒီ band band လောကအတွက်အဲ့လိုမျိုးလေးနေရာလေးရှိရင်ဟုတ်တယ်အဲ့လိုလေးရှိစေချင်တယ်။အော်တချို့ဥစ္စာရနေရာတွေပေးကြရုပ်ပေါ့။ဗာလဲပင်တဲ့ပင်တဲ့တန်ရုံပင်တဲ့တန်ရုံလိုမျိုးတော့ကိုပြောပြဟုတ်တယ်ဟုတ်တယ်ကိုသေးတာမသိဟုတ်တယ်အဲ့လိုမျိုးပေါ့နော်နေရာလေးတွေလုပ်ပေးရမျိုးရှိရဲ့ဒါပေမဲ့လည်း active တိတ်မဖြစ်ဘူးဗာအမြဲတမ်းအမြဲတမ်း active မဖြစ်ဘူးဟုတ်လို့အပေါ်ထင်တာဟိုပါပေါ့ဒီ social media ဘိုင်းငနေလေးအားနေတူမြင်တယ်ဟိုတို့ဒီ rock ဟို band band လောကလူတွေအကြာလေပြီးတော့ rock music ကိုကြိုက်တဲ့သူတွေကအသက်အရွယ်ပိုင်းခြားလေးရှိသေးတယ်ဟုတ်တယ်လို့90ဝင်းကျင်90မှာ95ရဲ့နောက်ပိုင်းလူတွေကပို့ပြီးတော့ကြိုက်ကြတယ်ဟာဒီ rock guitar ကိုသူအရာရင်းနဲ့ကြီးလာရတယ်ဒီဘက်ရှိပိုင်းကြတော့လေ hip hop သမားတွေများတယ် pop သမားတွေများတယ်လို့ R&B သမားတွေလည်းများအောင်နော်ဟိုအဲ့တော့သူတို့လည်းဟိုတချို့ rock တွေကိုသူတို့လည်းလက်ခံလာအောင်မြင်ရတော့ဝမ်းသာရယ်ဘုနော်ဒါပေမဲ့အများစုကတော့လူကြီးပိုင်းနေဖြစ်တယ်ဆိုတော့ဟိုမနက်ရွှေ rock ကြတဲ့ပရိသတ်တော်တော်များအိမ်တော်နေကြဘူးညဟုတ်တယ်ဟိုဟာပေါ့နောက်ပိုင်းကတော့ဟိုသူကပြောလို့ R&B pop hip hop နဲ့အော်အခု idea မှာများလာတယ်ဗောနော်ဟိုအခုအထင်တော့သူ့ဟာနဲ့သူကတော့ကြိုက်တဲ့သူကတော့ကြိုက်အောင်မှာရှိပါတယ်ဟို popular ဖြစ်တာနဲ့ popular မဖြစ်တာပဲနည်းနည်းခွာခွာတော့ဗောနော် rock ကိုအများစုကယောက်ျားလေးပဲကြိုက်တာများတယ် main clear ကယောက်ျားလုံးနေတယ်အဲ့လိုလိုကြောင်းလဲဆိုင်အောင်ဟုတ်တယ်အခုတော့ငငယ်အရင်တော့ဆိုရင်ဒီအေးအများကြီးညိုလို့ဟိုဒီမျော်စင်ကျွန်းတို့မှာတလောက်အနည်းဆုံးနှစ်ပွဲတော့တော့ရှိတယ်ဘာတည်တယ်အဲ့လိုမျိုးမြန်ရှော့ဝေးသွင်းနေဟုတ်တယ်မျော်စင်ကျွန်းကြီးဆိုဘယ်သူမှမလုပ်ကြတော့နော်ဟုတ်တယ်ဟိုဟာရှော့ဝေးတော့ဟိုဟာတို့ဘာတည်ဒီဒီကိုဗစ်နဲ့ကိုဗစ်မရှိဘူးဆိုရင်တော့မာနောက်ဟိုခုနပြောသလိုပေါ့နေဝါးနောက်ပိုင်းမှာအဲ့လိုမျိုးဟုတ်တယ်ကိုဗစ်ကအဲ့ကိုဗစ်ကြောင့်ထိသွားတာတူကလမ်းကောင်းကောင်းမလျှောက်တော့ဘူးလမ်းလျှောက်ဝင်မေ့ပါလမ်းမလျှောက်တော့လမ်းလျှောက်မထိသလိုကြီးဗျာဘလို့ရဲ့ဒီအိတ်ခန်းလေးကနေအင်းရှိထွက်လာတယ် DVG ဟာပြီးလေချင်းတင်းသွားစားရင်တော့ပြီးသွားရေချိုးအိမ်နာတက်အိမ်မှာဆိုတော့မှအကိုဆိုဘလို့ဖြစ်တယ်ဆိုတော့ဒီစကားပဲပြောနေတာတနေ့တနေ့တူတူကြီးပဲလာပါတည်းအဲမနေ့မိုးလင်းဆိုအမေကအင်းနစ်ဘာသာမှာလေခရမ်းအဲ့လိုမျိုးအဲတခါလေကြရင်လည်းဘာမှမရှိဘူးကိုကကိုလုံးလိုက်တည့်ရမ်းထန့်နေဘူးပြီးရင်အိမ်ခမဲအိမ်ဟဲမစားကျင်တာတော့မဟုတ်ဘူးအကိုရောကကြအိမ်မှာကြ3ယောက်ပဲရှိရမှာတည်းအကိုရဲ့အကိုအဖေမိရဲ့ဆိုတော့3ယောက်ပဲရှိရဆိုတော့အဲ့လိုပါတည်ရမ်းဟိုတိတ်တယ်ဟိုဟာမဖြစ်ဘူးကိုကလည်းကိုကကိုအခန်းထဲမှာနေကွန်ပျူတာအတိအတော့ကွန်ပျူတာတော့သူတို့ကလည်းသူကသူတို့ရုပ်ရှင်ကြည့်လိုက်ဖုန်းပြောလိုက်တိရမလားအဲ့တော့ဘာမှဟိုဟာမဖြစ်ဘူးဒီတခါသေးရုံးလာမှလာဟိုသူဖူရင်းနဲ့တွေ့ရတာပေါ့နော်အဲ့ကိုဗစ်ကိုမီးပြူပြီးတော့ဘာလို့လောက်ကောင်းလဲဆိုတော့ family time ပေါ့နော်တိရမိသားစုပြန်ပြီးတော့နည်းနည်းဘယ်မှထွက်လို့မမရမိသားစုတစုလူတွေအိမ်မှာပိတ်ထားတော့ခလုံးတယောက်နဲ့တယောက်စကားတွေပြောကြတယ်ကျွန်တော်ဆိုဘာလို့ရလဲဆိုတော့ကိုဗစ်လုံးဝနည်းနည်း second wave လောက်မှာမသွားလို့လဲဆိုတော့ EPN တို့တလုံးဝင်လိုက်အော်ဟဲ့ဝင်ချလိုက်ပြီးတော့အိမ်မှာကျွန်တော်အောက်မှာညီ3ယောက်ရှိတယောက်က12တန်းနောက်2ယောက်ကကြာအစိုးရကျောင်း4တန်းပေါ့နော်အဲ့တော့အခုတက်လို့မရဘူးအဲ့တော့သူတို့ဘာလို့ပြန်လို့ဝယ်ပေးထားတော့တင်ပေးရတီးကြည့်လိုက်အရင်ဆုံးတီးနဲ့ဟိုစိတ်ဝင်ဘယ်သူကစိတ်ဝင်စားလဲသူတောင်းစိတ်ဝင်စားလဲဆိုရင်စိတ်ဝင်စားရင်တင်ပေးမယ်စိတ်ဝင်စားရင်တော့မတင်ပေးဘူးမတင်ပေးတော့တယောက်ကတော့ခေတာလုံးဝအသေးကိုင်းအခုပြန်လို့လဲသူနည်းနည်းဆန်းနေပြီသူအဲ့လိုမျိုးဆိုတော့စိတ်ဝင်စားစိတ်ဝင်စားနှုတ်နဲ့တေချာတင်ပေးလိုက်မယ်ပေါ့နော်လေဟိုဘာဖြစ်ဆို
ကျွန်တော်ပြင်မှာငယ်ငယ်တော့အရင်တော့တင်တန်းလေးဖွင့်တယ်တင်တန်းလေးလိုက်တင်ပြီးရပြန်လို့လိုက်တင်ပြီးကိုညီတွေကြာပါပြီအချိန်မပေးနိုင်ရလေပြန်တွေ့ရကိုဗစ်ကြီးပြစ်သွားတဲ့အချိန်မှာစင်ပြေသွားတယ်စင်ပြေသွားဟုတ်တယ်ဤပြန်လို့ဝယ်ပေးလိုက်ပြီးတော့သူတို့ကြည့်တင်ချင်တယ်ဆိုရင်တင်ပေးမယ်ဟုတ်လို့အကောင်ကိုဗစ်ရဲ့အကောင်ကျိုးတွေလည်းရှိပါတယ်ကျွန်တော်အကောင်ကျိုးအကောင်ကလည်းရှိပါတယ်ဒီလိုဟိုအကိုဆိုရင်မနှစ်ကဆိုရင်မတောက်ချောက်အကိုဆိုရင်ခီးရဲ့တောက်ချောက်သွားနေတာဟိုဟာသူတို့နဲ့ဆိုရဲတောက်ချောက်မန်းသေးသွားတယ်မြင်းကြီးများသွားတယ်တောင်ကြီးသွားတယ်တောက်ချောက်တူပါဟိုမြန်တယ်ပေါ့နော်ရက်ပြီးကြည့်ဖို့အချိန်မရှိဘူးပါဟုတ်တယ်ဟုတ်တယ်တည်ရမလားဟုတ်တယ် observe လုပ်ဖို့ဟိုအချိန်ကနည်းတယ်ပါတည်ရတော့တစ်ချိန်လုံးသွားလုံးသွားဟိုဟိုခဏတစ်ချက်ကြည့်အဲ့လိုမျိုးပေါ့အခုကြတော့ကြည့်ရတာမကြည့်ချင်တော့ကိုယ့်ကိုပြန်လဲတုံးတဲ့ရတာမတုံးတဲ့ချင်မတုံးတဲ့ချင်တော့ဟုတ်တယ်ဟုတ်တယ်အဲ့လိုဟိုဖြစ်တယ်ဟိုဒီဟို first wave တုံးအခု second wave တော့ဟိုဟာ first wave တုံးကတော့အဲ့လိုတော်တော်ကြီးဟိုဟာဘာလို့လုံးဝမသိဘူးဆောင်းရင်းကြီးဟိုအရင်ဟိုဖြစ်သွားတယ်အဲ့လိုဖြစ်သွားတော့တော်ပြီထားလိုက်တော့just လောက်ချလိုက်တယ်အားလုံးတို့ချလိုက်ပြီးကောင်းသွားဟုတ်တယ်ပထမဟိုဒီ first wave မှာနည်းနည်းလေးပြင်မထွက်တော့တမျိုးကြီးဖြစ်တယ်ဗျာတကယ်ဖြစ်ပါတကယ်ဖြစ်တယ်စိတ်ပိုင်းဆိုင်ရာဟုတ်တယ်ဟုတ်တယ်ထိတယ်ထိဘာဖြစ်သွားလဲ insomnia ဘာဖြစ်သွားအိတ်မရတော့တခြင်းထွက်လာခြင်းလောကညာမမိတ်တော့ batman ဖြစ်တယ်လက်ကြိုက်သူရကောက်ဆုံးမှာနေမတွေ့တိုင်းနေမတွေ့ရကြာတော့ဟုတ်တယ်ဟိုဒီမျိုးပေါ်လူရန်စားပို့ဆိုးရပါဘလို့ဆိုတော့မသိရမှာဘလို့ပဲဖြစ်ဒါတိုက်ခတ်ဟုတ်တယ်အပိတ်ပဲပါသိရမှာဟိုအဲ့ထဲမှာနေနေရဆိုတော့တခါကြီးရတယ်အဲ့လိုမျိုးဘယ်အချိန်ဆုံးရောက်လို့ရောက်သွားစီအိတ်လိုက်လို့လာတော့မှကြီးတိုင်းညနေဖြစ်နေရနေမထွက်တော့နေမတွေ့လိုက်ရအောင်ဟုတ်တယ်အိတ်တဲ့အချိန်နဲ့ကိုဗစ်ကနေတွေ့ဖို့တူပဲသူကဗိုက်တာမင် D လိုတယ်ဆိုတော့ဟုတ်တယ်ဗိုက်တာမင် D ရော C ရောအကုန်လုံးအဲ့ဟုတ်တယ်โอเคโหเออโบเนี่ยสกาပြောอ่ะครับだめโบโบเนี่ยตะช้าหายฉิดิเอาแล้วมาพี่ๆจริงหมดถ้าปะโหดันปอกมาหมดnow ปัดตู้จ่ายเนาะตู้เสียเนี่ยเนี่ยถัดไปแล้วหน่ายออกมากูอ่ะกูอ่ะยังไม่เปียวอูเพียงเออโอเค thank you ครับโหโอเคโหยาโหซ่าเอาเปียว last โหจนตะคู่เปียวจินนะครับโหซ่าအဲ့အဲ့ဒီဟိုလုပ်ငန်းအစီအစဉ်မှာ music စိတ်ဝင်စားတယ် music စိတ်ဝင်စားတဲ့သူမှမှာ artist လုပ်တဲ့သူရှိတယ်ဟိုအမ engineer လုပ်တဲ့သူရှိတယ်အမရုံးလုပ်ငန်းတွေမှာဆိုသင်္ချာစိတ်ဝင်စားတဲ့သူတွေက accountant လုပ်တယ်တချို့သင်္ချာစိတ်ဝင်စားတဲ့ကျ mathematics တွေက scientist တွေဖြစ်နေတယ်သူနေရာနဲ့သူနေရာနဲ့သူပေါ့နော်ဟိုဘယ်လိုပြောရဟုတ်တယ်ဘူဒီအကိုတို့ဒီထားပါတော့ဒီ entertainment ပဲပြောမှန် creation ဟို content creation ပဲပြောမှန်အဲ့ဘက်မှာလုပ်မယ်ဆိုရင်လည်းအမျိုးမျိုးရှိတယ်ပေါ့နော်ဟိုခုနပြောသူကိုက funny video ရေအခုခေတ်ကတော့ဒီ funny video ဒီလုပ်မှလာဒါမှမဟုတ် parody ဒါဟုတ်တယ်နော်ဟိုပြီးရင်vlog လာ vlog လာကိုသွားရဲ့ဟာလာစာခုနပြော full vlog တွေရှိတယ်အများကြီးပေါ့နော်ပြီးတော့တချင်းပိုင်းမှာဆိုလဲတချင်းနဲ့ပတ်သက်ပြီးလုပ်လို့ရအများကြီးရှိတယ်ပေါ့နော်အဲတော့ပြီးတော့ engineering အကိုကြတော့ဒီမြင်တာကြတော့အတန်ဖန်း engineer ဟိုနည်းတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဒါတော့ကိုဘိုးဘောဘလို့မြင်လဲကျွန်တော်လည်းအရင်တော့ audio engineer လုပ်လိုက်ရတယ်လုပ်လိုက်ရတယ်ရတဲ့ဝင်ငွေကရန်နေအာတကျူတီလုံးရှင်းနိုင်လုံးထိုင်တော့မှတရက်ကို3000ပဲရအောင်အရင်တော့ဘုံတော့အခုနောက်ပိုင်းတော့9000 9000အဲ့လိုမျိုးရတယ်လို့ကြားရတယ်တချို့ဆိုရင်စတူဒီယိုကြီးဆို1000လောက်ထိရတရက်ကို1000ဘုံတော့အဲ့လိုဒါပေမဲ့အဲ့လိုလူတွေကဘာဖြစ်လာဆိုနားအကြအာယုံပြည့်ဘာဖြစ်လာဆိုစိတ်မရှိတော့စိတ်ကလွယ်လွယ်နဲ့စိတ်ဟုတ်တယ်လေသူတို့နေရာဝင်စားကြည့်နေတယ်ဟုတ်တယ်အရန်ညီညီဝင်ပါဆို last twin တဲ့သူတွေကတီးတာကောင်းကောင်းမကောင်းကောင်းသူကဖန်ပေးရတယ်ဘို့အာရန်ပြောအဲ့ဒါကြီးကကိုကလေပြောပြလိုက်စင်ဒီညာလေးကဒီလိုလေးဟိုကိုလည်းအရင်မသိပါဒါပေမဲ့ပြောပြလိုက်ချင်တဲ့ချိန်မှာဟိုမင်းကြီးညက်တော့ပြောလို့လည်းမပါဘူးဟုတ်ကွာဆိုတော့လည်းမျိုးကြီးဆက်နေရဟိုနောက်အဓိကအဲ့ပြောချင်တာကြဟိုတချင်းကြိုက်တယ် music ကြိုက်တယ်ဆိုရင်
music ใจเลยဆိုတာ ਨੇ အဆိုတော်တော့မဟုတ်ဘူးလူကသူ့နေရာနဲ့သူရှိရဲ့လေဟုတ်တယ်မလားဟုတ်တယ်ဟိုမှာကိုရိုးဆိုရာ music ငွေတော့ငွေငွေတွေကယူသွတယ်ဟိုဒါပေမဲ့အဆိုတော်မလုပ်ဘူးလေဒါပေမဲ့ music industry ရဲ့မှာ part of the music industry ရဲ့မှာဟိုကိုရိုးကနေနေပြီးတော့လုံးဝလုပ်ပေးတယ်အဲ့လိုမျိုးဖြစ်စီရင်လည်းကျွန်တော်ကြလူတန်းအခုကကြအဆိုပြိုင်ပွဲမှာအဆိုပြိုင်ပွဲမှာမြင်တာများတော့ music ကြိုက်တယ်ဆိုရင်အဆိုတော်လောက်ရမယ်အဲ့လိုပဲတကယ်တော့မဟုတ်ဘူးကွာတဲ့ဟုတ်တယ်ဒီမှာလည်းအားနေတာတွေပေါ့ဟို market ကလည်းအရင်ဘယ်လိုခေါ့မကြီးဘူးပါဟိုတချင်းကြီးတော့ကြီးရယ်ဒါပေမဲ့ခုနပြောဆိုနီးမှန်နမ်းမှန်နဲ့အားပေးမှုကဟိုမရောက်ဘူးပေါ့နော်မရောက်တော့ဟိုခုနပြောဆို artist တွေနဲ့ဥပမာထားပါဆိုတော့အတန်တချင်းတစ်ပုတ်ဖြတ်ဖို့အတွက်ကြတော့တည့်ရသူတွေလည်းတည့်မှာပေါ့မတည့်ရသူတွေကြတော့နည်းနည်းပြောကြည့်ရအောင်တချင်းတစ်ပုတ်စားဆုံးမယ်ဆိုဟိုဒီတချင်းidea ya ya tha okay bo ba o yin song sa lo yin song ja lo a yin no ja lo round court le sha aw no a lo tu mya ne ma tu le court sha ma la a lo sha sha pi lo a di ma melody the melody the pi lo ta kai cha melody ma the a sa ta ne tan yi bo a lo bro ye ye a pai a pi wa da mae ho ta chou ma ti ya tu le ja lo a go so da a yin no a ma ti wa ho a yin ngai ngai no a so aw ta chin ta bou phit la so a ဟုတ်ပြီပေါ့တီးရတူရခေါ်လိုက်တယ်ပေါ့တီးတယ်ပေါ့ဒီတိုင်းတီးပေါ့နော်တီးရတယ်အတန်ဖမ်းလိုက်တယ်ပြီးသွားပြီပေါ့ဒါပဲထင်တာပေါ့တကယ်တော့မဟုတ်ဘူးလေသိရမလားတီးရမှာမဟုတ်ဘူးဒီလိုမတီးချင်ဘူးဒီကာလာမကြိုက်ဘူးသိရမလားဒီတန်ပုံမကြိုက်ဘူးအဲ့လိုပေါ့နော်ကိုအမြင်ကြတော့ဟိုတချင်းလုပ်တဲ့ processor အဲ့လောက်မလိုဟဲ့ဘူးပါဟုတ်တယ်ဟုတ်တယ်အဲ့ဒီဟာဟိုဟိုနားထောင်ဒီခုနားထောင်နေသူတွေသိစေခြင်းလေဟုတ်တယ်အဲ့ဒါဟိုတိတော်မှာသူတို့လည်းဩဒါအကြောင်းမို့ငါတို့ကဘယ်လိုငါတို့ပတ်စံကိုပေးပြီးတော့ဒီဟာကိုငါတို့ခံစားတန်မိုးထားတဲ့နေလေငငယ်ချားမှာကျတော့ကလေးတွေကအများကြီးသင်ပေးစရာမလိုဘူးဆိုတော့ဘာဖြစ်လို့ဆိုကျောင်းနေမှာ music သင်ရတော့သင်ရတော့ music ကလွယ်လားမလွယ်လားဆိုတော့သူကတိတယ်တိတယ်သူတို့တန်ဖိုး music ရဲ့တန်ဖိုးနားလေဆိုတော့ကျွန်တော်လည်းအရင်ကမှန်တယ်ပြောရင်ကဗီဒီယိုပဲထားပါကိုစမ်းထားလို့ဗီဒီယိုရိုက်တယ်ဟာအေးစေးပဲဆိုတော့လုံးကြည့်တယ်ဘယ်လိုဖြစ်မလဲဘယ်လိုမှမရအမကိုလုံးကြည့်လိုက်တော့မှတန်ဖို့နားလေအရင်တော့ကြာဟာဗီဒီယိုရိုက်တာပဲလွဲပါတယ်အဲ့လိုပဲတွေးထားတာဘာလို့ဆိုတော့ကျွန်တော်လက်ထက်မှာဖုန်းနေရှိတယ်ဖုန်းနေနဲ့ကျွန်တော်လိုက်ရိုက်နေကြဆိုလွဲမယ်ပဲထင်တယ်တကယ်ကင်မရာကင်ပြီးတော့တေချာလေးတက်ပြဟိုကျွန်တော်လက်ကဒီလိုတွေဖြစ်နေတာအလုတ်ကြီးမှသူ့ရဲ့တန်ဖိုးနားလေဟုတ်တယ်သူဘလောက်ခတ်ပါလဲဆိုတော့တည်ရ music လည်းအဲ့လိုပဲအပေါ်ရင်ကြည့်လိုက်ရင်ရောဂီတာရေးတည်ရချင်းလေးဆိုလိုက်တယ်လွယ်လို့ထင်တယ်ဒါပေမဲ့ဟိုတချို့ကပါရမီပါရသူတွေအတွက်တော့လွယ်ကောင်းလွယ်နေမယ်ဟိုကျွန်တော်လိုတင်ယူရတဲ့သူတွေအတွက်ကျတော့ခတ်တယ်ခတ်တော့ကျွန်တော်ပို့ပြီးတော့တန်ဖိုးထားတော့အဲ့လိုပေါ့နော်သူတို့ပရိသတ်ကိုလည်းအဲ့ဒါအစောတရားတချင်းတပုတ်ဖြစ်လာဖို့အတွက်ဘုနာကိုယ်လည်းမရင်းနိုင်နဲ့ဆိုတော့တယောက်အနေနဲ့ပြောရရင်အရင်ဆုံးတချင်းကိုအားမယ်အဲ့တဒီရေးမှာအမအဲ့ဒီရေးမှာတချင်းကဟိုသူနဲ့လိုက်အောင်ဘောနော်တရေးရလဲအတက်နိုင်ဆုံးရေးပေးရဒီဆိုတော့ဆိုပေါင်းနဲ့ kait အောင်ပြီးတော့ key range ဒီဆိုတော့ key ရန်မမြင်နိုင်လို့ရှိရင်တချင်းရဲ့ key range ကိုနည်းနည်းအလဲလက်မှာထားပြီးရေးရအမတရေးနဲ့အဲ့ဒီဆိုတော့အသေးညိရညိပြီးလို့ရှိရင် composing ဟုတ်တယ်အဲ့ဒီအပိုင်းမှာပြီးွားပြီဆိုရင်ဘန်သမားနဲ့ဘန်သမားနဲ့ကြတော့အမ arrangement တွေဟုတ်တယ်ဘဲအဆိုတော်မှလေတချင်းဘုတ်ကိုရတယ်အကိုတို့စိတ်ကြိုက်ဒီဆိုပြီးတော့လွှတ်ပေးလိုက်တာမရှိဘူးအောင်းလို့စေတနာထားလို့အဆိုတော်တွေကလေဘာလို့ဆိုတော့ဟာဒီစားလေးကိုဘလူးလေးတီးပေးပါနော်ဘလူးလေးလှုပ်ပါ music သမားတွေကလေဖြစ်သလိုမတီးပေးဘူးဟုတ်တယ်ပြောရတေချာသူတို့အရင်ချင်းပေးရဟုတ်တယ်အချိန်ပြီးပြီးရင်းချင်းနေမှာသူတို့လောက်ခဲ့ဟိုင်းနေတယ်မတူအောင်တစ်ဆန်းအောင်ဒီခစ်ကိုလည်းသူတို့တွေ့ရရလေ့လာတော့အဲ့လိုမျိုးစမ်းသိအောင်လောက်အဲ့မှာပြီးတော့ကီးချိန်ဟာဆိုတော့နဲ့ music band နဲ့ကီးချိန်ဟာအဲ့မှာလည်းသူတို့အားလုံး concise လုပ်ရတယ် recording ပြီးတော့ music arrangement တွေပါပြီးသွားပြီး recording session ပြီးသွားပြီးဆိုရင် vocal သွင်းတဲ့အချိန်မှာဆိုတော့နှစ်ရက်လောက်ဘယ်လိုလဲအတန်ဟိုနေနေအနာပေးဥစားအေးမှန်အောင်လုပ်ဟိုအဲ့လိုမျိုးနေပြီးတော့မှသွားဆိုရမဟုတ်လို့ရှိရင်တကယ်အတန်ကာလာဘယ်လိုမှအဆင်မပြေနိုင်ဘူးလို့ပြောလို့ဆိုတော့အဲ့လိုမျိုး
तू को ले तू ठेन दे यार है ठेन दे भी लो शिं तू इन लो शिं तू इन भी यों ना हार्मोनी तो बाद वो गाँव के यार है तू इन है तू वो दी तो शिं जोड़ा मार चुलो पेनी हम ब्लू सेंट में पाया तू गाँव ने मार तू यार है फिर अ मिक्सिंग स्टेट यार है सुरों ने आ दजा जाए हो नाली เนเจนเนี่ยพ่อเนเจนเนี่ยน้ําท่องมาดิทีได้ไม่พ่นน้ําท่องไปในเฉยป่ะแล้วท้าให้หาไอ้ตองรู้ก้องกลုံอ่ะเออตะชิ้นน้ําท่องไอ้คําว่าเนเจโหต้องน้องน้องๆมวยเนี่ยมาดิพ่อมาป่าได้หาดิเนี่ยพ่อเออดิก้องเนี่ยเนเจดิเนี่ยน้ําท่องเปียเออดิแตมโบโหตีน่าโหซาตรุจู้ซาได้หาโห အပရီရှိတ်လုပ်ဖို့ဒီမှာပြုရတဲ့အနေနဲ့လို့နှစ်ချက်ကောင်းအနေနဲ့လို့နားထောင်ပေးစီခြင်းနဲ့ပြီးတော့ပထမအကိုပြောသူတို့အဆိုတော်ရဲ့တင်တဲ့အဆိုတော်တင်တဲ့အဲ့ဒီ ဖိုးပေါ့နော်ဟုတ်တယ်တိုင်းရိုက်ရောက်ဖို့အကူကတိုင်းရိုက်ရောက်ဖို့အချက်အချင်းတွေအခုကဒီကဟိုမှာဒုံနေရအဲ့တကူပဲအဲ့ပေးမှန်တာအဆင်ပြေအကုန်လုံးလို့ရဟုတ်တယ်ဟိုအခုဟိုဥမာထားပါဆာဗစ်စီရှိရယူတျူဘ်တင်ပေးရဒါတင်ပေးရသူတို့ရဲ့ဆာဗစ်ယူတာတော့ဒါဆာဗစ်ပေးရလုပ်ငန်းဆိုတော့သူတို့ဆာဗစ်ခုနကတော့ဒါတကယ်လို့လွယ်သွားတယ်ဆိုရင်လူတိုင်းကကိုယ့်အကူပဲ ဝေးဝေးမကြည့်နဲ့ကျွန်တော်အခုဆိုရင်ခလေးနှောင်းဝမ်းနာမည်ကြီးမရှိမဲ့လို့ဘယ်ရက်ကောက်လေးပဲနဲ့မှာသူ့မှာဒီမရှိဘူးအင်ဒီပန်ဒန့်ကျွန်းကောင်းကနေပဲဒစ်စထရီဘျူးလုပ်တာအဲ့သူ့မန်နေဂျာကိုယ်တိုင်ပြောတာကြည့်စင်နော်တခြားဘယ်မှမဟုတ်ဘူးကျွန်းကောင်းပဲလုပ်တာပြီးသွားဟိုပိုကျဲနေသူကတော့ကွာအကျန်ဖို့အကျန်တော့သွားအဲ့လိုမျိုးသူတို့ကလည်းမာနိုင်တယ်နော်သူတို့နိုင်ငံမှာဆို
လုံးလိုက်တော့အဆင်ပြေကိုမှ fan base ကြီးဝါပြီဆိုရင်ညာကြိုက်တဲ့ artist နဲ့ collaborate တော့လုပ်ရမှာဟုတ်တယ်ဟုတ်တယ်အဲ့တော့ तू fan base ကဒီဘက်မှာဒီ Indian ဘက်မှာဒါအကြီးဝါ तू က mainstream artist တွေနဲ့အဲ့လို set up လုပ်လိုက်ကြအဲ့မှာဒုံးဝဒီဝါသူကြာ character ဖြစ်သွားပြီဟုတ်တယ် marshmallow brand ကြီးอ่ะไอ้อกก็บดุဖြစ်ဖြစ်ဟုတ်တယ်ตีว่ะตีอ่ะ marshmallow เนี่ยหลุดได้ဆိုရင်ปีว่ะသူရဲ့ဒါပဲလို့လားဒါအဲ့ဒါပဲအကူတော့အကူလည်းဆက်လိုက်လို့ဒီမှာလည်းရှိတယ် fake တို့မာနာတို့ရှိတယ်အဲ့တော့မျိုးပေါ့ bro အဲ့တော့ bro အခုဒီဒီ now ပေါ့ artist လုပ်မယ်ဆိုရင်ဘလို့အကြံဉာဏ်ပေးကြတယ် artist လုပ်မယ်ဆိုရင်ဟိုအရင်ဆုံးတော့ line ရွေးစေချင်တာပေါ့နော်အဲ့လိုကိုယ့်ရဲ့ genre ပေါ့နော် genre တော့ဟိုစားလေဟို genre ဖြစ်မှဒီ genre ဖြစ်မှမဟုတ်ဘူး genre အားလုံးပေါင်းပြီးတစ်ခုတက်တက်လုပ်ရင်လည်း sensitive တာပေါ့နော်အဲ့လိုမျိုးအားလုံး go style လေးတစ်ခုပေါ့နော်ကိုမန်တိစေတဲ့ style မျိုးလေးနဲ့လုပ်စေချင်တယ်ဟိုအခုဆိုရင် zig တို့ပါတော့စေကတော့ပြောနေသူ style ပဲဘယံတိတာလေဒါသူ့ရင်းနေထွက်လာတဲ့ဟာ Jason လို့ပါဆိုလဲလုံးဝဟုတ်တယ်သူတို့မန်းကိုတိတာလေကစဆူလိုက်တာအဲ့လိုမျိုးပေါ့အဲ့လိုမျိုးလှုပ်စေခြင်းနဲ့ဟို pop music လှုပ်တဲ့သူတွေလည်းဟိုပြောနေကျွန်တော်အရင်ငတဲ့ pop ကြိုက်ခဲ့ရတာဗျာဟိုမှာငွေတဲ့နားထောင်ရကိုစောပိုင်းဝိုင်းဝိုင်း pop မှာချိုးစက်ဟုတ်တယ်အာအရင်မှာကကိုဖြိုးဖြိုးဆိုလို့ဒီဘက်ကဲအများကြီးရှိပါတယ်ပေါ့အာကန်ထရီရောပေါ့တော့မျိုးဆိုရတဲ့အများကြီးရှိလို့ဟိုဒါပေမဲ့ဟိုဒီထက်လူငယ်တွေကိုပြောချင်တာကြတော့ကိုယ့်ရဲ့ကိုမန်းတည်စီမဲ့အရာတစ်ခုနဲ့ဘောနော်လှုပ်စီနေကျွန်တော်ဆိုလဲရှားနေတော့ဘောနော်နားထောင်လိုက်တဲ့ကိုမန်းကိုယ့်ရဲ့ငွေတမှန်တည်အောင်တည်တာပါဘိုးကဟိုခုနပြောဘိုးဆိုဘောင်ရောဘိုးအတန်哦ว่ะဖြစ်ပါအာပြီးတော့ပါစပ်ပြန်မေးပါဘာပြောမလဲခုနအာထားလိုက်တော့အဲ့လိုပဲခေါင်းထဲမှာစဉ်းစားနေနေသိရမှာလွတ်လွတ်သွားတယ်အာဒီခုန
the music ne patat pi lo u ma tha ma lo bro wa oh hey scoring aku scoring jang ne ne hu wa phit chin lo movie score lout de so ai ha twat ko bro tat tat that le da la ho ho ai twat tat pi lo chain bi ya no 2019 ma chuno ba lout le so ku ko ko gari to khu lout lai da no ba lout lai so တလားတစ်ခုလေးရမယ်တလားမှာတစ်ခုလေးရမယ်ဆိုပြီးတော့ဟောကျွန်တော်ဒီလာစင်လာစင်အစ်စ်တစ်ခုကိုလေးလာကျွန်တော်အဲ့ဒီမှာပုံမှန်တန်လေးလာတာပါတယ်အဲ့လို flame score ကိုလေးလာတာပါတယ်ပြီးတော့ flame score movie တစ်ခုရှိရဲ့အဲ့ flame score ကိုကြည့်လိုက်တဲ့အချိန်မှာကိုလုံးဝ feel တောင်းအော်ကျန်းလိုက်တာကျန်းလိုက်တာဆိုတော့သူတို့လုံးပြတော့ဟိုးဟိုးအစတွေကနေလုံးပြဒီ Walt Disney ရဲ့ flame score ကနေအစကျော်ဆိုပါဦးနည်းတန်တန်တန်အဲ့ဒါကြီးကတော့အကုန်ကုန်ကုန်အဲ့ဒါကြီးကိုလေ့လာခြင်းဩဒါဟိုတချင်းကကြတော့ဗျာဥစား CA နဲ့ FG တောင်းနဲ့ဖြစ်တယ်ဥစားကြတော့ C တခုနဲ့ Flame Score ဖြစ်နေရမျိုးလည်းရှိတယ်လို့အများကြီး code တွေအများကြီးနဲ့လည်း Flame Score ဖြစ်နေရမျိုးရှိပါဘူးပြီးတော့ဟို FX တွေဟုတ်တယ်ဘူးအဲ့ဒါကြီးကတော့အရင်အဓိကလိုမျိုးပေါ့နော်လိုအပ်တယ်ပေါ့တချို့ကြတော့လည်းအဲ့ဒါကြီးကိုမိထားလိုက်ပြီးတော့no jaw so ba lo myo na khu hits na khu cha te yo string o sa chin chin chan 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 ai tan cha ne ti wa yi o star wars lo myo ni pam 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 lo myo di avengers so le chan ni ha de de ba le a go chai de the ma lo movie theme song ma no music wa lo John Williams now by handsome maဘောတိဟန်ဆာမှာဆိုရင် तू อ่ะ Pirates of the Caribbean theme song ကိုအားလုံးအဲ तू तू အားချက် तू तू ဟာလို့လေဟန်ဆာမှာဘောဟိုအရင်တော်တော်ကြိုက်တယ်ဗောနော်ဟန်ဆာမှာအရင်တော့ဆူပါမန်ဟိုပထမဆုံးဆူပါမန်ကာတီးလုံးတို့ဘာလို့အဲ့ဒီ movie ကြီးကြတော့ John Williams ဆိုရဲ့အဖိုးသူအခုကတေးအောင်တေးသွားတယ်နော် Oscar ရဲ့ဆိုတဲ့အများကြီးပဲသူတို့ကြားဟန်ဆာမှာဆိုတဲ့အဲ့လိုပဲ तू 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 ဟာလေတော်တော်ကြမ်းတယ်Oh, The Dark Knight Trilogy ဆိုတုံးကားဆုံးသူပဲအဲ့လိုအဲ့ The Dark Knight ပေးတဲ့ idea တွေကအကျန်းနော် using ကျန်းတာတွေမဟုတ်ကြောက်စရာအဲ့ဒီဟုတ်တယ်ဘာလဲ He's the Pirates တခြင်းကငငယ်တော့ပြင်လို့လဲကျွန်တော် like ချင်ရကြောက်စရာကြီးချင်အဲ့ကျွန်တော် name တွေမသိဘူးဘယ်သူလောက်လဲပါမသိ Narnia လောက်တဲ့ဥစ္စာတော့ကြည့်လိုက်ရတယ် Narnia ကို Flame Score လောက်တဲ့ဥစ္စာကြည့်တယ်ဒါပဲသူ name ဘူး Stranger Things ဟုတ်တယ်ဆင်ရတဲ့ဆိုတဲ့မိုက်ရဲ့သူ့ရဲ့ score တွေဟိုအဆင်ဝေးလေးဆင်ဝေးလေးစူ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 းရဲ့ဆင်ဝေးလေးအော်တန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 ်တော်ရှင်းကျင်သူကြတော့ဟိုဒီ movie ရဲ့ဒီရုပ်ရှင်ရဲ့ဟို feeling နဲ့ light တဲ့ဟာကို तू ကပေးရနော်သူနည်းနည်းတော့ဟိုအယုံနဲ့အတန်နဲ့ရောရတာပေါ့နော်နည်းနည်းတော့ဟိုပညာပို့ခတ်တယ်ပေါ့နော်အခုမြင်တော့ပို့ပြီးတော့ခတ်တယ်ตัวพี่แล้วทีมตัวคู่ยวยยวยไปไล่ตัวอ่ะจ้ะตะชายกสินเลยส่วนโหซีเนี่ยไล่ได้อตันนี้ไปเลยตะชูยกสินส่วนยกสินตัวคู่ลงดรัมนี่เนี่ยอีเว้ยลงตัวโหนอกมิวสิกอืมตะชูจ๋าแล้วไอ้เหล่าเนี้ยตูจ๋ายวยได้ทีมอ่ะลงว่าซีนซีนเวอยู่ดิอืมครับๆๆๆไอ้เหล่าเนี้ยวะนะทีมตัวคู่โหยวยไปแล้วลงได้ဥစ္စာอ่ะပေါ့ဘူးပေါ့ music เนี่ยปะทะบัวคุณน่ะโปรပြောတော့ဒီအဆိုတော်ဆုံးမှမဟုတ်တခြားဟာคุณน่ะဒီလိုမျိုး film scoring ဒုတ်တယ်ရာဟာရှိရယ်ပြီးရင်คุณน่ะပြော foley ရှိရယ်ပြီးတော့ဟိုကျွန်တော်အခုလက်ရှိလုပ်ဖူးတဲ့ဟာလေးပြောရပထမဆုံးကကျတော့တခြင်းပေါ့နော်လောတခြင်းတီးဘူးတယ်ရှင်းတီးတယ်ပြီးတော့နောက်ကျတော့တခြင်းရေးတယ် music เนี่ยပတ်သက်လို့ရကြော်ညာတခြင်းတီးကြလဲတသက်ရှိတယ်ဟုတ်တယ်ကြောင်ညာတဲ့ချင်းနောက်ခံစကားပြောရလဲတကယ်ရှိရယ် vocal နဲ့ဘောနော်ဟို vocal ကောင်းရင်တချင်းဆိုမှာဆိုတာမဟုတ်နိုင်ငံခြား trailer တွေမှာဟိုးရင်တော့ trailer ဆိုစကားပြောတဲ့လူကြီးတွေလဲအဲ့လိုမျိုး vocal နဲ့ပဲအလုပ်လုပ်တာအများကြီးရှိရယ်ဟာ film score ရှိရယ် audio engineer ရှိရယ် foley အတန်လိုက်ဖန်တာအများကြီးအများကြီးပြကျွန်တော်ရုံးဝန်ထမ်းတွေမှာဥစားတင်ချာတော်တဲ့သူက accountant နဲ့ចောင်းပြီးတော့sorry ဒီတင်ချာနဲ့ကြောင်းပြီးပြီးတော့ accountant လုပ်တဲ့လူရှိလို့တင်ချာနဲ့ကြောင်းပြီးပြီးတော့ scientist ဖြစ်နေရလေရှိရဲ့လို့သူ့နေရာနဲ့သူပေါ်ပြတင်ချာတက်တိုင်း calculator နဲ့ accountant ပဲလုပ်ရမယ်ဘာညာပေါ့နော်အဲ့လိုမျိုးလည်းမဟုတ်ဘူးကွာတင်ချာ
တက်ကြွလဲဆိုရင်လည်းစီးပွားရေးသမားတွေလည်းထုတ်လို့ရတယ်လုပ်လို့ရတယ်ခဏနဲ့ပတ်သက်တဲ့ဟာကတော့ဟိုပါလဲကုတ်ရေးတယ်ရတယ်ကုတ်ရေးအဲ့လိုရောနော်ဒါကွန်ပျူတာရဲ့ဟာမျိုးစုံပေါ့ဟိုကောခေါင်းဆောင်မှုပိုင်းတော်တယ်ဦးဆောင်မှုအားကောင်းတယ်ဆိုရင်အများကြီးလုပ်လို့ရအဲ့မှာအိရှာဆိုလောက်ကောင်းပေါ့နော်လူမျိုးဟုတ်တယ်အာပြီးတော့influencer လို့တော်လကောင် manager role တခုတည်းပဲဥဆောင်နိုင်တဲ့ manager role ဘာညာအဲ့လိုမျိုးပဲမကြည့်ပဲနဲ့အများကြီး option တွေအများကြီးရှိတယ်ဆိုတော့နုပညာကိုချစ်တယ်နုပညာဆိုတော့လည်းဂီတကိုပဲမမြင်စေချင်ဘူးကျွန်တော်တေးဥဆောင်တာကိုလည်းမြင်စေနေပကြီးဆိုတာကိုလည်းမြင်စေကပြာကိုလည်းကျွန်တော်မြင်စေချင်တယ်ဒီနိုင်ငံမှာ highlight လုပ်တာနုပညာဆိုရင်တချင်းတချင်းတချင်းအဲ့လိုကျွန်တော်မဖြစ်စေချင်ဘူးနော်ဘယ်လိုပြောရမလဲတချင်းကြတော့ပို့ပြီးတော့ဟိုပြန့်နှံ့မှုကမြန်တယ်ပေါ့နော်သူတွေတော်တော်များများကတော့အဲ့လိုဟာဖြစ်တာပေါ့အခုဘယ်လိုပြောရဲတခြား art form တွေပေါ့ဒီတခြားဟာတွေကြတော့အခုတို့ပြောရအခုဒီလို podcast လုပ်တာလေတချို့ရထင်းထင်းပဲလွယ်တယ်ပေါ့နော်ဘာမှမဟုတ်ထိုင်ပြီးစကားပြောနေတယ်ဒါပေမဲ့ဟိုဘယ်လိုဖြတ်တန်းလာရတဲ့အတွေ့အကြုံနဲ့ဘယ်လိုရဲ့ knowledge ကြီးကကျွန်တော်တို့လိုရောက်လဲနေပေတိုင်း bro live ပြော live ပြီးတော့အာတူတူစကားပြောနိုင်တယ်ဆိုတော့ဒါနေအဲ့လိုပါတော့အကိုဘက်ကလည်းဟို effort တော့ထည့်ရပါဥမာထားပါတော့အရင်တော့ဟိုဒီအကိုပညာတဲ့လို့ပြောတာ bro တို့ artist တွေကြတော့အကိုကတော့ဒီထဲမှာလုပ်နေဒါလည်းကိုကိုကကိုလည်းဝါသနာပါတယ်လို့ဆိုတော့အကို live ပြောလို့ရတယ်ဟောမြင်တယ်မြင်တချို့ဟာဥမာထားပါဟိုဒီ counseling နဲ့ပတ်သက်တာတွေပါကြတော့အကို research လုပ်ပါဟုတ်တော့တရားမှာဟို live ဟိုဒီ online မှာ article တွေ live ရှာရတယ်ပြီးရင် तू ဒီဟာဟိုလာမဲ့ guest နဲ့ကြိုပြီးတော့ဟိုပြောရတာတွေရှိအောင်เนาะဒီဟာဒီဟာဒီလိုဘလိုမျိုးပါဖြစ်ချင်ဟိုကိုဘက်ကလည်း research လုပ်ရတာပေါ့ဟိုဒီလိုမျိုးစကားပြောရဲဆိုတာလေအကိုအတွက်ကကြာအမှုပညာလို့ကိုကမြင်တယ်ဟုတ်တယ်ဟုတ်တယ်သိတာဟိုသူကိုစိတ်ထဲမှာရှိတဲ့ဟာကိုလူတယောက်နားလည်အောင်ဟိုတေးတေးချာချာလေးပြောတယ်ဆိုတာအကိုကအရင်ထင်တာအရင်တော့ထင်တာဒါတွေတယ်ပေါ့နော်အကိုဒီ podcast တွေကိုစပြီးတော့ဟိုဟို discover တွေ့ပြီးတော့အဲ့လိုနားထောင်တာအဲ့ဘာတွေကဘလို့လုံးခဲ့တော့3နှစ်ထဲအကိုကဘာဖြစ်လို့လဲအကိုစသခြင်းတော့ podcast ဆိုတာမသိဘူးအကိုဘာကြီးကြည့်ရတယ်ဟိုက talk show ကြီးဥမာထားပါအရင်တော့က YouTube မှာဟိုကဟိုဟာတာရယ်ဟိုဟာတာ talk show ဥမာထားပါတော့ဟို late night show with Jimmy Kimmel တို့အပြီးအန်လန်တို့ဟိုဘာလို့ကြည့်ရတယ်အဲ့ဒါနေတဖြည်းအကို podcast ဆိုရောက်သွားတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါကြီးရ entertainment ဖြစ်တယ်ကွာဒါပေမဲ့နောက်ပိုင်းကျတော့ပြင်းစရာရောဘာမှလည်းမရဘာမှငါတော့ဘာမှမကြံ့ငယ်ဘာမှမကြံ့ငယ်ဘူးပေါ့နော်အဲ့တော့အဲ့မှာတပြင်းနဲ့တခြားဟာတွေဟိုလေးလာရင်းနဲ့အော်ဒီလိုမျိုးဟိုသူတို့ရှိမှကြတော့ဘုဥမှထားပါတော့စာအုပ်ရေးရဆိုတဲ့သူတို့က audio book ဟိုဟာ YouTube မှာတင်တယ်ဟုတ်တယ် audio book ဆိုတော့သူ့ကိုနားထောင်နေရင်သူကိုယ်ကတင်ထားဆိုတော့သူ့ကိုစာအုပ်ဝယ်မဖတ်တာမှသူ့ဟာကိုကိုနားထောင်လိုက်ဘာပြောသူကြော်ညာနေသူကိုကြည့်ရတာနဲ့သူပတ်ဆိုင်ရမှာဘာတင်လာဘာပြောပြောပေါ့အဲ့လိုမျိုး audio book တွေနားထောင်နေပြီးတော့တခြားအဲ့လိုဟိုအကွာအဲ့ဒီ physics တို့ဒီ science ဘက်တွေဟိုသူတို့က physics ပေါ့နော်စိတ်ဝင်စားတော့ဟိုကအဲ့ဒီဘက်ကသူတွေဘယ်လိုခေါ်မလဲအဲ့လို professor တို့ဘာတို့ညာတို့အဲ့လိုမျိုးသူတို့ရေ talk show တွေလုပ်တာလိုက်ကြည့်နေတယ်ဒါပေမဲ့အဲ့ podcast ဘက်ကိုရောက်သွားဟိုကျွန်တော်ကျတော့ mental ကိုရေးစိတ်ဝင်စားတယ်ဟိုအဲ့လိုဘယ်လဲလူတရားကြိုက်တဲ့မျိုးစီပေါ့လို့ဟုတ်တယ်အလိုရှိခက်ကအကြောင်းနေကျွန်တော်စိတ်ဝင်စားတယ်လို့ time travel time travel လို့လည်းလို့ဟာဟော time travel ကကြတော့ဘူးဖြစ်နိုင်အောင်မှာအခုထင်တယ်အတိတ်ကိုသွားလို့မရတော့အရှိကိုသွားဖို့ကတော့ဖြစ်နိုင်တယ်ဟုတ်သူတို့တွက်ပြရတယ် second midnight ကနေ midnight မှာ midnight ဟို new year midnight ရောက်ခံဒီ7:59မင်းနေအဲ59 second ပေါ့နော်အဲ second မှာဒီခန္ဓာကိုယ်ချိန်နှုန်းဘယ်လောက်နေဆိုတော့မသိအမြန်နှုန်းနဲ့အမြန်ရွှေ့မှကိုကဒီ7 နာရီကြိုရောက်တာပါอืมနောက်နှစ်တက်ကိုကြိုရောက်တာဆိုတော့
ไอ้หลู่ตั้วบ่จ๋าแล้วขนาดกูอ่ะดีขนาดกูพั่วจีวันดิไอ้เฉิงนูได้ไม่ไล่น่ะตัวเฉิงสู่อ่ะตัวไวไบเรชั่นโหหว่าหลุดอ่ะไอ้อาจารย์โหตะแกนเนาะโปรเฉิงเนี่ยกูเฉิงเนี่ยไม่ถูกว่ะ time is relative ป่ะครับ time is relative สู่ว่าอู้มาถ้าอกูเฉิงมากูอปอมาเลียนเนี่ยแผ่เปลี่ยนตัวไอ้เลียนเนี่ยว่าไหนเนี่ยกูดีออกกันไหนเนี่ยเฉิงอ่ะกว่าเลยว่ะสักกันมาตัวนาโนสักกันกว่ากว่าถ้าตั้วปีดาโหไอสไตน์เนี่ย generatively อ่ะดูได้ดักขันปีดาว่ะโอเคเออไอ้ชื่อตัวกูอ่ะไม่ผิดไหนไอ้นอกกูตัวกูอ่ะไม่ติดไม่ดีจ้ะโหสตีฟีโอเคตูပြောเลยดิตูပြောกูเลย time travel ตัวอ่ะไม่ผิดไหนรู้สึกว่าตัวပြောไปแล้วตูပြောไปแล้วแล้วดูเนี่ยบาผิดหรือပြောอ่ะเลยวะเนาะตัวเปียไม่เนี่ยอ่ะตัวกูပြောเลยนะมันนี่มา yesterday มาง่ายมาปาร์ตี้ชิมป่ะเลยลาแกจ๋าสุดเลยตัวပြောไปเลยแล้วပြောไปได้เฉยมาตัวมันนี่มาชิมป่ะมั้ยรู้ပြောเลยเออไม่เนี่ยอ่ะแต่ तू ซ้าตอกป่วยเนี่ยเปลี่ยนเส้นมีสร้างเลย तू มองเอาแล้ว time travel ซะไม่ผิดนะตัวไม่เนี่ยมาเตชาตุ๊ดๆเลยเปลี่ยนเส้นแล้วรอบตะนี่มาตัวจีญาจีญาတော့ตู้ภาษาตะบ้าป่ะตู้เอ็กซ์เพอริเมนต์ตะคู่ลงเลยเนี่ยဟုတ်တယ်ลงเลยအဲ့လိုလူတွေဘာနောက်တစ်ခေတ်မှာလည်း time travel ဆိုတာရောက်လာမယ်ဆိုရင်ရှိလာမယ်ဆိုရင်အဲ့ညာညာရောက်လာမှာရောက်ကိုရောက်အဲ့တော့ तू tweet လုပ်လိုက်တာဟောသူ့ရဲ့ tweet ကိုမြင်ဟုတ်တယ်အဲ့ညာကိုလာမယ်ဆိုတော့ဟုတ်တယ်မဖြစ်နိုင်ဘူးကိုသူအဲ့လိုမျိုးကြီးလောက်တယ်ရှိနောက်တစ်မျိုးစဉ်းစားရင်လည်းသူ့စကားကိုသူကဖတ်လို့ပြီးပြန်လာလဲဖြစ်ရင်ဖြစ်ဘာဖြစ်တော့ time travel ဆိုတာလည်းဈေးကြီးတဲ့အရာတစ်ခုဖြစ်ရင်ဖြစ်မယ်ဖြစ်မယ်ตู้ဥစ္စာလေးအတွက်တော့ပြန်မလာတော့ဘူးလေဖြစ်ဖြစ်ပဲဟုတ်နော်အခုမျိုး bro arrival ကြည့်ဘူးလားကြည့်ကြည့်ရအောင် arrival ကအရင်မိုက်အခုထင်တာတော့ arrival သူ့ဟာကိုယ်ရင်းနဲ့နှီးစက်တယ်ပေါ့နော်ဟိုသူကအချိန်ကိုဟိုကောင်းနေကဟိုအကိုရေကိုရေ human experience time ကိုအကိုရေတွေ့ကြုံရတာသူက linear ဖြစ်တယ်နော်ဟိုအဲ့မှာ arrival မှာလာတဲ့ alien တွေကသူကtime ကို तू อ่ะ linear မဖြစ်ဘူး तू ရဲ့အချိန်ကအဲ့တော့အဲ့မှာ तू อ่ะပြင်းကြီးတပြေးအရှိ့ကိုပဲသွားနေအောင်မဟုတ်အဲ့ကြောင့် तू တို့ရဲ့ဟိုစာလုံးတွေကဒီလိုသွားအောင်မဟုတ်အကုန်လုံးကအဝိုင်းပဲအဝိုင်းပဲအဝိုင်းပဲအဝိုင်းကြီးနေအဲ့က audio နဲ့ဆူရတာဟုတ်တယ်ဟုတ်တယ် audio နဲ့ Oscar ဘာဖြစ်လို့လဲဆိုတော့အကိုတင်တာအဲ့လိုပဲဖြစ်မှာပဲတိတာလူတွေရဲ့ဟာရေးပြီးသားပဲတိတာရေးပြီးသားအောင်မှာအဲ့နေရာပြန်ရောက်လာရင်လူကအဲ့ဒါကိုပဲရွေးမှာကွာသိလားဟိုဘလောက်ကျွေးချက်စရာပေးထားရယ်ပဲပြောပြင်မယ်အဲ့နေရာအဲ့ချိန်ရောက်လာရင်ဒီဟာကိုရွေးမဲ့သူကရွေးဒါပဲရွေးမှာဟုတ်တယ်သူ့မှာတခြားဟာကြီးရှိနေတယ်ဒါပဲရွေးသွားမှာလူတိုင်းမှာဟိုမွေးလာကလေးကဘာလုပ်ရမယ်ဆိုတာကိုမရွေးချယ်ပြင်မယ်တရားဟောကရှိလားဟိုအဲ့ဒါโอ้ไต่ปั่นนี้จ้าๆโซดะตูโหว่าเปียวลูริมาฟรีวิลสว่าไม่ရှိဘူးแหละบาเปียวဆိုတော့အကုန်လုံးကပါတီကယ်စေပဲဘောเนาะဟုတ်ပါပါတီကယ်စေပဲဆိုတော့ तू อ่ะပါတီကယ်စေမှာ तू อ่ะเนี่ย तू ရှိပြီးသား तू ရဲ့ characteristic တွေเนี่ย तू တို့ဘာဖြစ်မလဲဆိုတာ simulation โอเคทางกုံတော့ဘောကျွန်တော်တို့ทางกုံမှာဘောเนาะทางกုံရောထိုင်လို့ရတယ်ထိုင်ကုန်ခုပြီးတော့ကျွန်တော်ပစ္စည်းယူလို့လည်းရတယ်ဒီထိုင်ကုန်နဲ့သူများပေါက်လို့လည်းရတယ်ဟုတ်တယ်ဟို option တွေဟုတ်တယ် option တွေအများကြီးပဲလူတယောက်လည်းမွေးလိုက်လူကောင်းလို့နေချင်လည်းရတယ်လူကောင်းဆိုတာကတော့လူတွေသတ်မှတ်တဲ့စီမင်းစည်းကမ်းနဲ့ကြည့်ပြီးတော့လူကောင်းလူဆိုးသတ်မှတ်တယ်ဆိုတာကျွန်တော်တော့သိပြီးတော့လက်မခံဘူးကွာကောင်းကောင်းအသက်ရှင်တဲ့သူနဲ့ဟိုကိုကိုကိုဟိုကိုပြောမယ်သူတစ်ပါးကိုကောင်းကောင်းပြောရဲပေါ့ဟာဘလူကောသူသူကိုကဘိုးကြီးကိစ္စမျိုးစိတ်แท้ကြီးရယ်ဆိုပြောတယ်သူဟိုလိုရဲဟိုလူစုလူကောင်းဆိုတာလူမျိုးခွဲလို့อ่ะခွဲလို့မရဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ကိုရင်းနေရဲ့ဒီလူအဖွဲ့အစည်းရာမှာရှိရဲ့ဟို values ပေါ့သူတန်ဖိုးတွေပေါ့เนาะဒီသူသူตัวเพศนี้มาชื่อ values เนี่ยโหอกงงาตบอตูโห
ထားထားတယ်ဆိုပေမဲ့ဒါကိုမှန်တယ်လို့ဘယ်သူကပြောဟုတ်တယ်နော်ပြောလို့လုံးဝမရဟိုဘုံစီကြည့်ရမှာဘုံစီဖန်လူငယ်တွေအကြောင်းအောင်မကြည့်ဘူးအဲ့မှာဆိုရင်အဲ့ဖန်လူငယ်တွေနဲ့ဒီ high school oh sorry university ကကျောင်းသားနေရန်ဖြစ်တာအဲ့ဒီမှာဟိုသူကကြတာ university ကျောင်းသားတယောက်ကကြာကားနဲ့သူညဘက်လျှောက်သွားနေရက်ပလင်းနဲ့ဒီကောင်ပစ်လိုက်တယ်ဟိုကောင်ကောင်းကွယ်တော့ဒါပေမဲ့သူကဘာမှမပြောအေးစင်းနောက်တစ်ရက်ကျတော့သူတို့ကထပ်ပြီးတော့ရန်လာစားသူတို့ကကြာလို့ကိုပြောဆိုကျွန်တော်တို့အတွက်နေရာတစ်ခုလိုလဲဆိုအဲ့လိုမျိုးသူကအဲ့ဒီနေရာတစ်ခုယူလာတိုင်းဖန့်ရှိုးပွဲလုပ်အဲ့ဒီနေရာကြီးကိုဟိုကားကြီးနဲ့ဝင်လာပြီးတော့ဟိုစားပါလေပလင်းအမှန်ကြီးကိုပလင်းနဲ့ခွဲပြီးတော့ထွက်ပြေးသွားတယ်အဲ့လည်းဟိုကောင်ကနောက်ကနေကားနဲ့လိုက်ပြီးတော့သွားပြီးတော့လှုပ်လေလို့ဟိုဘက်အကြောင်းသားကြီးအများကြီးနဲ့ဖောင်းတကောင်နေပဲဆိုတော့အဲ့မှာသူအတော်လေးခံလိုက်ရခံလိုက်ရတော့သူပြန်သွားသူငယ်ချင်းနဲ့ပြန်တွေ့တော့ဘာဖြစ်တာလဲဟာမကွဲသွားတော့သူတို့လှုပ်တယ်လေနောက်တစ်ယောက်လည်းတားတယ်မလှုပ်ပါနဲ့ဘောနော်အဲ့နောက်ရအောင်ငါတို့ငယ်ချင်းခံရတယ်ဖောင်းနေဆိုတော့တည်ရင်ကစိတ်ကကဟိုငယ်ချင်းထိဓာကြည့်ပဲလေဒါလူတိုင်းမှာပဲသူငယ်ချင်းတော့ထိရင်ဓာကြည့်ပဲအဲ့သူတို့တွေအဖွဲလိုက်စုပြီးတော့ change ကြိုးတွေနဲ့သွားပြီးတော့အဲ့တက်ကူကြောင်းသားတွေဂျုံလဲဂျုံအောင်နောက်ကြတော့အဲ့အပြင်းကနေလာတဲ့ကောင်လေးကကြတော့ပြင်းကနေပါတီပြီးတော့ပြန်လာတော့အဲ့မှာရံဖြစ်နေတာတွေ့တော့ကားနဲ့ရံပွဲရောဝောင်းလာအဟာတိုက်လို့ကောင်မလေးတယောက်လေးပါအာဟာဒီကောင်လေးပတ်ပြေးနေရပြီနောက်ကြသွန်းနဲ့အဲ့လိုလှုပ်နေတဲ့တကယ်ကျိတ်မိသွားတယ်ဖန့်တကောင်ကျိတ်မိသွားတယ်ဟိုကအယိုးကြီးပါလုံးဝပွင့်ပြီးသေးသွားတယ်အဲ့နောက်ကြတော့ဒီတရားရုံးမှာထွက်ဆိုတော့ဖန်အိတ်ဖန်ကဘာလှုပ်ထားလဲဆိုတော့သူကလမ်းဘေးဆိုင်ဘုတ်တွေမတုံးတော့ဆိုင်ဘုတ်တွေနဲ့သူက codes တွေအဲ့လိုမျိုးကြီးအဆူမင်းနေအဲ့လိုအကြောင်းတွေရေးထားအဲ့လိုပြပွဲလှုပ်ဖို့ဒီကအစီအစဉ်ရှိအနောက်ကြတော့အိတ်ကောင်လေးကလုံးဝအပြစ်မရှိဘူးဆိုပြီးတော့လွတ်သွားတာတည်တဲ့ကောင်ကကြတော့ဒီကောင်ဖန်မလို့ဒီကောင်လူ society ကိုဘာအကျိုးမှမပေးလို့ဒီကောင်ကိုဒီကောင်ကဥစားကောင်လေးကတတ်လိုက်တာမဟုတ်ဘူးဒီရံပွဲတစ်ခုလုံးရက်တက်အောင်သူလုပ်ပြီးလိုက်တာဟုတ်လို့ရှိရင်ပြစ်မဲ့တဲ့ကလေးတွေအများကြီးတည်လိမ့်မယ်ဒီဖန့်လေးကြောင့်အဲ့လိုမျိုးရေအဲ့ဒါကြတော့ဒါဟိုအားပေါ့ကိုရဲ့တရားရုံးမှာရှင်းနေရဲ့ jurisdiction jurisdiction ရှင်းနေတယ်ရှင်းအဲ့လိုက်ပြီးဒါလည်းတကယ်ဖြစ်ရမှန်းကြီးပါတကယ်ဖြစ်ခဲ့တာအဲ့အမေရိကန်မှာဟုတ်လားအမေရိကန်ဟုတ်တယ်အမှတကယ်ဖြစ်ခဲ့ဟောကြည့်တော့အဲ့မှကြည့်လိုက်တော့ဘယ်ဟာလူကောင်းဘယ်ဟာလူဆိုသူတို့ရှိမှာအဲ့လိုရတော်တော်ဒီမှာလည်းအဲ့လိုတော့ရှိပါတယ်သူအပြခုနကပြောဆိုဖောင်းဆိုတော့ဒါဟိုပြောရသူရဲ့အဝိစာရောသူရဲ့ဟိုဟာလူတွေကလူဆိုလို့ထင်ဒါပေမဲ့သူတို့ပေါင်းကြည့်ရင်အဲ့လိုမဟုတ်ဘူးပါတည်တယ်မှာသူတို့ကတကယ်စိတ်လဲကောင်းဟိုတော်တော်များများကတော့လူဆယ်လို့ဖြစ်တာရယ်တော်တော်များများကတော့မဆိုးပါဘူးဟုတ်တယ်အခုအမြင်ပါတော့အဲ့မှာဆိုရင်ကောင်းလေးကကြတော့ဖျားเจ้าပုံမှန်သွားတယ်အာတက်တူလဲယူစင်ကစားသမားအဲ့တော့ဆုံးချုံဟိုဘာလဲတံမိုးပိုရှိရောဖန့်ကြတော့တီဝါရတော့ပိုကောင်းတယ်ဖန့်ရဲ့အဓိပ္ပာယ် dictionary မှာပြန်ကြည့်ကြည့်ဆိုတော့သူက Cambridge ရဲ့ dictionary မှာဘလို့ရေးတာအင်ဂျီယာဂျင်းမဲ့ဘာညာလူမျိုးအဓိပ္ပာယ်ဖွင့်ဆိုချက်တရားအများကြီးပဲဖန့်ငယ်တော့ကျွန်တော်ဖန့်လို့အာစလုံးကျွန်တော်တည်တဲ့အချိန်မှာ dictionary ရဲ့ဆရာကြီးကသူကဘာလဲမီးလောင်နေတဲ့တစ်ကိုင်းကြောင်းတယ်အဲ့လိုမျိုးဒါကလေးဘွားအမှတ်တရပါနော်ဖန့်နဲ့ပတ်သက်ပြီးအဲ့လိုမျိုးပေါ့နော်အဓိပ္ပာယ်တွေကဟိုလိုရောလေနည်းနည်းလူကြီးကြီးလက်မခံနိုင်တဲ့အဆိုးပဲပေါ့နော်ဒါပေမဲ့ခုနကလိုမျိုးအခြေအနေမျိုးမှာဆိုရင်ဘယ်သူကလူကောင်းလဲဘယ်သူကလူဆိုလဲကောင်းလေးကဖျားချောင်းပုံမှန်သွားနေတာဒါကြောင်းလက်ရွေးစင်ကစားသမားဒီကောင်ကလုံးဝဖမ်းဒါပေမဲ့အကိုအမြင်ပါလေဒါကတော့တကယ်ဖြစ်ပြဆိုရင်တော့ဒါသူတို့ရှိမှကြတော့ဒါရှေ့နေရေဟုတ်တယ်စကားပြောတဲ့ဟာတွေနဲ့ကသူတို့မှကြတော့အဲ့လိုဖြစ်တာဒါမဲ့အကို personally အမြင်ပေါ့နော် personal အမြင်အဲ့လိုမျိုးတကယ်ဖြစ်ခဲ့ဆိုရင်ဘာမှမဆိုင်ဒီလူနှစ်ယောက်ရဲ့အသက်ကဥမာထားပါတော့ under the law ဆိုရင်တော့အတံပေါ်ကအတူတူဖြစ်ရဟုတ်တယ်ဟုတ်တယ်အဲကြောင့်ဟိုလူတွေချမှတ်ထားတဲ့စီကံတွေကိုကြည့်ပြီးတော့လူကောင်းလူဆိုသောက်တော့မရဘူးဒါကလူဆိုတာရဲ့သူဖြစ်တိုင်းဟို bias ကတော့ရှိတာသိရမှာဟုတ်တယ်ဟိုဘလောက် bias မရှိဘူးပဲပြောပြောဟိုကိုယ်တွေလည်းဟို enlightened ဖြစ်တရားပေါက်နေတာမဟုတ်ဘူးပါသိရမှာအဲ့တော့ဟို bias ကတော့ရှိမှာပဲဟုတ်တယ်န
แน่ๆเหมียวเนาะดูเลยมาดีโซซายตี้อ่ะโกคุณน่ะเปอร์ซีเรียลไทป์ป่ะคุณน่ะเปอร์ดาซีเรียลไทป์ลงเลยโตเปียวโลยาเนาะซีเรียลไทป์ลงเลยโซอ๋อดีโลปုံสันดีโลမျိုးโซดีโลเว้ဖြစ်มาเว้ยโซเนหาမျိုးป่ะเนาะอะก็เราโหโซเปียวไม่ก้าวป่ะเนาะโหไดแม้แต่ไม่รู้ป่ะดูดูอำนาจุเนี่ยไอ้โหบูดีหลุดอ่ะวะด่าจาอะเต็มดูโซไซเอตี้อ่ะนี่ပြီးတော့บูดีหลุดได้ปုံสันမျိုးဖြစ်သွားอ่ะวะเนาะไม่กล้าวะดังแม้ไอ้โหอ่ะเว้ยอกูเทนน่ะนอกป้ายดีนอกป้ายเนาะปูပြီးတော့ไอ้โหမျိုးอเมียนเนี่ยเนเนปูย่อลามั้ยรู้ว่าเมียนน่ะเว้ยอกูรู้นอกป้ายเจเนเรชั่นเนี่ยก็ตลอดเจนซีก็ตลอดเลยโหป่วยว่ะถูกต้องป่วยว่ะเลยสัวคุณน่ะပြောโหဟိုคอนเซอร์เวทีฟဖြစ်มาโปรเกรสซีฟลิเบอรัลဖြစ်มาอย่างรู้มาဟုတ်ပါဘူးလူကโอเปนมายด์ရှိဖို့အဓိကဟုတ်တယ်ကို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 ဘာမှရေလိုတတ်မှတ်စရာမလိုပါဘူးကိုအမြင်နဲ့ကိုပဲတည်ရဟုတ်တယ်โอเปนมายด์ဖြစ်အစုံမရောက်နဲ့အဓိကအစုံတည်ရအစုံရောက်သွားရင်ဘယ်ဟာပဲအစုံရောက်အောင်မကောင်းဟိုခုနပြောကောင်းတဲ့ဟာလည်းအစုံရောက်သွားရင်မကောင်းတော့ပြီးတော့အရင်မြင်းစုမှပြိပစာလည်းမကောင်းဟုတ်တယ်ရဲ့လေလက်ကြီးလည်းမကောင်းကိုဟုတ်အဲ့ဒီဟာကိုအကိုအမြင်ပေါ့ဒါဘောဘူးအကိုအမြင်ကြမြင်းစုမှပြိတယ်သူကအလေလက်မဟုတ်သူကအစွန်းနှစ်ဖက်ကလွတ်တဲ့ဟာဩသူ့ရဲ့အဓိကအဓိပ္ပာယ်အဲ့ဒါစွန်းနှစ်ဖက်ရဲ့ဂျားတဲ့ပင်နေမဟုတ်ဂျားမဟုတ်နှစ်ဖက်စုံလွတ်တဲ့ဟာဩဩ You are free from both ends ကွာအမဒီအစွန်းနှစ်ဖက်နဲ့မဆိုင်ဘူးမဆိုင်ဘူးသူကအဲ့အစွန်းနှစ်ဖက်ကနေလွမြောက်တဲ့ဟောအဲ့ဒါဒီကျွန်တော်ကမြေစုမပတိတဲ့ပတိပတာဘယ်လိုသိထားလဲဆိုအလေလက်လန်းစင်လို့အမလည်းပြောတော့အလေလက်လန်းစင်အစွန်းနှစ်ဖက်ကလွတ်တယ်ဆိုတော့အလေရပဲသွားဒါပေမဲ့အဓိကမဟုတ်အစွန်းသူကအစွဲနေမရှိဘူးနော်ဂျားနေမဟုတ်ဘူးဂျားနေတော့မဟုတ်ဘူးမသိဘူးကျွန်တော်ကအရင်ကမြေစုမပတိပတာဘယ်လိုထင်ပါလဲဆိုတော့ဂျားနေမဟုတ်ဘူးမလားမလားရွေးဆိုတော့အချိန်မှာမရွေးတဲ့သူအာမဟုတ်အဲ့လိုမဟုတ်ဟုတ်ဟုတ်ဒီနေ့တခုပြီးသွားတယ် thank you သူကအကိုအမြင်ပါတော့အကိုလက်ခံထားပြီအကိုဒါအကိုလက်ပါဠိကျွမ်းလည်းမဟုတ်ဘူးဒါပေမဲ့အကိုဘယ်ငငယ်တော့ဗမာစာအုပ်ထဲမှာဖတ်ဘူးတာကွာသူကဒီမင်းစမပြတိပါအစွန်းနှစ်ဖက်မှ looking the land မဟုတ်ဟုတ်တယ်အကိုပြောပို့တော့ make sense ပြတယ်ကွာကျွန်တော်တွေးထားရောက်ဆိုင်ရနည်းနည်းဟုတ်တယ်သူအဲ့လိုပေါ့အစွန်းနှစ်ဖက်ကနေလွတ်တဲ့ land ကိုပြောတာကိုယ်ဟိုဘုဗုဒ္ဓဘာသာမှာဆိုဒီဖះပထမကသူကအစားဆုံးကမစားဘဲနဲ့ဘုံကအဆုံးတစ်ခုရောက်သွားတာပေါ့နော်အဲ့လိုလည်းမဟုတ်ဘူးသူကပုံမှန်ပဲဒါပေမဲ့အဲ့လို control အဲ့တော့အလေလက်လမ်းစဉ်တို့ပြောရမှာဒါမဟုတ်ဘူးဒါပေမဲ့သူကအဆုံးနှစ်ဖက်ကလွတ်အဆုံးနှစ်ဖက်လွတ်ခင်းတဲ့Wow. independent freelance အဲ့လိုပါအဲ့လိုပါဆိုတော့အစွဲမရှိဘူးအဓိကကတော့အစွဲမရှိဘူးအဲ့တော့သူကဟိုဘယ်လိုခေါ်မလဲအဲ့မှာဟိုဒီ6နှစ်ဒေါက်ကရာစရိယာလေဟိုအစားမထပဲနေကျင့်တော့အစွန်းတစ်ဖက်ရောက်သွားတော့ဒီအဲ့အစွန်းလည်းမရဘူးလုံးဝသူတကယ်ဟိုခုနပြောတော့တခြားအဲ့တော့အစွန်းရောက်ပြီးရှိဟိုအိန္ဒိယမှာလေဂျင်အစွန်းရောက်လေတခြားဟာလေတခြားဟို philosophy ရရှိအဲ့ကဲမှာကြာတချို့ကြာတော့အရင်အဆုံးရောက်တယ်။ဘုံကဟိုပယ်ရမယ်အဝတ်ဘုံကမဝတ်တော့ပဲနဲ့နေရဲဟာအဲ့လိုအဆုံးနေလည်းမဟုတ်ဘူး။ဟိုအရင်ဟိုလိုလည်းမဟုတ်တည်ရမှာ။အဲ့ဒီဟာကိုပြောချင်တာ Yes ဒီကျွန်တော်ထင်တာဟိုလိုမျိုးအလေလက်ဆိုတော့လုံးဝကြားနေလည်းမဟုတ်မားလည်းမဟုတ်ကြားနေကြားနေပြီးပါလားမပေးဘူးလားအဲ့လိုလည်းမဟုတ်အဲ့ဒါကိုပြောတာအကိုရဲ့ဘာသာပြန်တာကိုပိုင်ဘာသာပြန်တာဟုတ်အဲ့ဒါပို့ပြီး make sense ပြေဟုတ်လား thank you အဲ့ဒီကူတော့တိ yes okay အဲ့ဘူဘာပြောကျင်တာရှိသေးလဲဘာပြောကျင်တာရှိသေးလဲဆိုတော့အားတဲ့ချိန်မှာလေးလာဘူးနော် yeah yeah အဲ့ဒါတော့ဟုတ်တယ်အဲ့ဒါအဓိကလေးလာပါပေါ့အကိုလည်းအကုန်လေးလာဟုတ်အကိုလည်းဆက်တော့လေးလာပါဟုတ်တယ်ဘူဘူနောက်တော့မှဘူနဲ့နောက်တစ်ခါကြာရင်အကိုတို့အေလီယန်အကြောင်းလေးတွေနည်းနည်းပြန်ပြောဆက်ပြောကြဆက်ပြောကြပါဟုတ်ကဲ့ကျေးဇူးပါအားလုံးကြည့်ပေးတဲ့အတွက်